ကျွန်တော်ခုပြောပြမယ်ကျွန်တော်တတ်တော်စာရန်ဖြည့်ဆည်းဖို့ကြံစည်နေတယ်မမေ့နဲ့အဲ့ဒါစာရိုင်းအလုတ်ကတင်းတို့တင်းကိုဖြတ်လို့မရတင်းမိသားစုဖြတ်မယ်တင်းမိသားစုဖြတ်လို့မရတင်းအလုတ်တွေဖြတ်မယ်တင်းရဲ့အာသူကဖြတ်စည်းဖို့ကြံစည်နေတယ်ယောဟန်ခန်းကြီး30ငွေ30မှာရှင်းရှင်းလေးပြောထားပြီးသားတခိုးဒီခိုးဖို့တတ်ဖို့ဖြတ်စည်းဖို့သူလာတယ်ဆိုသူ့အလုတ်ကဖြတ်စည်းဖို့လုံးဝတန်တရားမရှိနဲ့အမှတ်ထားတင်းမှာရန်သူရှိတယ်လူကရန်သူမလို့ချင်ဘူးဒါပေမဲ့ဖတ်ထားညီကိုမောင်းမတော့ဒီယေရှုခရစ်တော်မိမိကဲ့တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးတဲ့အသင်မှာယံသူရှိတဲ့အသင်ကိုဖြတ်စည်းဖို့ကျွန်တော်တို့ကအောင်မြင်တော်သူဖြစ်သွားပြီဖြစ်တဲ့အခါမှာ तू မကျေနပ်ဘူးအောင်မြင်တော်သူဖြစ်တဲ့အခါမှာ तू မကျေနပ်ဘူးတိယောခန်းကြီး၄အတိတိယောခန်းကြီး၅ငယ်၄နဲ့၅မှာဗာပြောလဲဆိုတော့ First John chapter 5 verse 4 and 5ဗာပြောလဲဆိုတော့ဘုရားသခင်ဤသားဖြစ်တော်သူမိဒီကလောကကိုအောင်တတ်၏တဲ့လောကအောင်ခြင်းအကြောင်းမူကငါတို့၏ယုံကြည်ခြင်းပေတည်းတဲ့ယေရှုသည်ဘုရားသခင်ဖြစ်တော်မူသည်ဟုယုံကြည်သောသူမှတပါအဘယ်သူသည်လောကအောင်နိုင်သနည်းတဲ့ဆိုတော့ယေရှုကိုယုံကြည်လိုက်တဲ့သူတွေအသက်တာလောကကိုအောင်တဲ့အသက်တာဖြစ်တယ်ဆိုတာကိုအာစာရင္ကတိသွားတဲ့ချိန်မှာစာရင္ကလှဲ့စားခြင်းနဲ့ဘာလို့ဆိုသင်ဖြစ်နေတဲ့အရာကိုသင်မဟုတ်ဘူးဆိုတော့စာရင္လှဲ့စားခြင်းနဲ့ဥပမာကျွန်တော်ပြောပြမယ်ကျမ်းစာထဲမှာယေရှုခရစ်တော်ကပဋိဇံခံပြီးတော့မှယေနေခြင်းခံပြီးတော့ပြန်ထတဲ့ချိန်မှာကောင်းငင်ရနေအတန်ကြာအဲ့တန်ပါလဲဆိုတော့ဤသူဒီငါဤသူဒီငါနှစ်သက်မြတ်လို့ရငါဤချစ်သားပေကြီးလို့အတန်လာတယ်ဆိုတော့အဲ့ဒီအရာကိုစာရန်ကောင်းကြတယ်ငါနှစ်သက်မြတ်လို့ရငါဤချစ်သားငါဤသားငါဤသားလို့ပြောလိုက်ပြီအဲ့ဒီချိန်မှာဟိုဖျားသားဆိုရင်လောကကိုအောင်တယ်လို့တီးတဲ့အခါမှာစာရန်ကမင်းကမဟုတ်ဘူးဆိုတော့ तू ကဖြတ်ချင်တဲ့အခါမှာ तू ဘယ်လိုနည်းနဲ့လာဖြတ်လဲဆိုတော့မာသဲအခန်းကြီး၄ကိုခဏလေးကြည့်အောင်အမြန်လေးကြည့်မယ်အဲဒါလေးကိုကျွန်တော်နည်းနည်းပြောပြချင်တယ်ငွေတိတ်ကနေကြည့်အောင်ထိုအခါမာနဤအပေါ်မှာနော်အပေါ်မှာအခန်းကြီး၃ငွေ၁၈ကိုကြည့်လိုက်ဘာပြောလဲဤသူကငါနှစ်သက်မြတ်လို့ရငါဤချစ်သားပေဒီငါဤအတန်တော်ဖြစ်တယ်ချစ်သားပေဒီလို့ဘာသူပြောလဲဖျားကဘာသူပြောလဲခရစ်တော်ယေရှုခရစ်တော်ပြောပြီအဲ့ဒီချိန်မှာစာရန်ကအခန်းကြီး၄ကိုရောက်လာတဲ့အခါမှာဒုံးစောစာရန်ကရောက်လာပြီရောက်လာပြီသူ့ကိုစုံစမ်းတွေးဆောင်ပြီโอเคစုံစမ်းတွေးဆောင်တဲ့အခါမှာအခန်းငယ်၃ကိုရောက်လာတဲ့အခါမှာအခန်းကြီး၄အခန်းငယ်၃ရောက်လာပြီဖတ်ရအောင်1 2 3ထိုအခါစုံစမ်းတွေးဆောင်တော်သူသည်ချင့်ကပ်၍ကိုတော်သည်ဘုရားသခင်ဤသားတော်တွေ့လာညီကိုမောင်မတော်ဘုရားကခုနကယေရှုဘာပြောပြီလဲခမည်းတော်သားတော်ငါဤသူကငါနှစ်သက်မြတ်လို့ရငါဤချစ်သားပေသည်စာရန်ကချက်ချင်းပါလာလို့လေမင်းကသားတော်မှန်ရင်တို့လားစုံစမ်းတဲ့ချိန်ထဲမှာကိုဖြစ်ချင်းကိုအမြဲတမ်းလို့တန်တရားဖြစ်အောင်လာလို့တယ်အမြဲတမ်းကိုဖြစ်ချင်းကိုမသိလို့မရအောင်ညီကောင်မောင်တို့မှာကိုဖြစ်ချင်းကိုသိပြီးတော့ကိုကဘယ်လိုရက်တရားမလဲဆိုတော့မသိရင်စာရန်ကကျွန်တော်တို့နိုင်သွားလိမ့်မယ်သတိထားပါတခြားကြောင့်မဟုတ်ဘူးညီကောင်မောင်တို့မှာတော့ကျွန်တော်တို့ကိုငငယ်ရွယ်နဲ့မုတ်ဆိုးမှဖြစ်အောင်ငငယ်ရွယ်နဲ့မုတ်ဆိုးဖို့ဖြစ်အောင်အိမ်တော်တွေကွဲသွားအောင်တားသမီးတွေမိဘစကားနားမထောင်အောင်မောင်နှမချင်းရံဖြစ်အောင်ဟလာဆုံးရှုံးသွားအောင်အမျိုးစုံစာရင္ကဖြည့်ဆည်းဖို့ကြံစည်နေပြီသားတင်းကဖရာတားသမီးလို့တတ်မှတ်ချင်းခံပြီးပြီလို့ကိုယ့်ကိုယ်ကိုသိပြီဆိုတာနဲ့စာရင္ကတင်းကိုဖြည့်ဆည်းဖို့ကြံစည်ပြီသားဒီမှာချက်ချင်းမကြည့်လေအခန်းကြီး၃ငွေ18မှာဖရာကဤသူကငါနှစ်သက်မြတ်လို့ငါ့ချစ်သားဘေဒီလို့ပြောလိုက်တဲ့အတောင်ကြားပြီးတော့ ਨੇ အခန်းကြီး၄ကိုရောက်လာတဲ့အခါမှာချက်ချင်းစာရန်ကသူ့ကိုသွေးဆောင်ပြီသွေးဆောင်တဲ့ချိန်မှာဘာနဲ့သွေးဆောင်လဲဆိုတဲ့အခါမှာရခိုင်သားတော်မှန်လျင်ကျန်းစာထဲမှာကပောက်ချမ်းထဲမှာပြန်ကြည့်တဲ့ချိန်မှာကပောက်ချမ်းပြန်မသွားတော့ ਨੇ ပြန်မသွားတော့ ਨੇ ဝုန်းဝိုင်းနေဖြစ်ကုန်မှာဆိုလို့တော့လန်ဒီလန်နေလေလို့ပြောမှာဒီလန်ဒီနားလေးမှာပဲထားထားလိုက်မတဲမှာပဲအလိုလေးတင်တာကပောက်ချမ်းခန်းကြီးတက်မှာကြည့်တဲ့အခါမှာဘုရားသခင်သူ့ရဲ့တဒဏ်နဲ့အညီဖန်ဆင်းလိုက်တဲ့ချိန်မှာသူ့ရဲ့ပုံတဒဏ်နဲ့ဟာလာတဘုံစံတဲ့တတန်တဲ့ဖန်ဆင်းထားပြီးသားဖျားကဲတော့ဖန်ဆင်းထားတာအုပ်စိုးခြင်းအာဏာနဲ့ dominion power and authority အကုန်လုံးကိုလူကိုပေးထားပြီးသားဖျားကဲတော့ဖျားဖန်ဆင်းထားတာတရားကျမ်းစာထဲမှာ82ခုမြောက်သောစာလံအငယ်6မှာကြီးတဲ့အခါမှာဒီအလေးပဲမှတ်ထားလိုက်ဒီအလေးပဲမှတ်ထားလိုက်82ခုမြောက်သောစာလံအငယ်6အိမ်ပြန်ရောက်မှပြန်ဖတ်ကြသင်တို့ဒီဖျားများဖြစ်ကြတယ်လို့ကျမ်းစာပြောထားတယ်ဝေါဖျားများဖြစ်ကြတယ်ဆိုတော့ပါလေငါတို့ဖရာမမွန်ကြီးကိုမောင်းမတော့နားလည်မှုမလွဲနဲ့ကျန်းစာတယ်မှာသင်တို့ဒီဖရာများဖြစ်ကြတယ်လို့ပြောတာက capital G နဲ့မပြောဘူး
အဲ့နဲ့ပြောထားလဲ small g နဲ့ပြောထားတယ်လူကမွေးဘာဖြစ်လဲလူဖြစ်တယ်ဟုတ်တယ်နွားကမွေးရင်နွားဖြစ်တယ်နွားဖြစ်တယ်ဆိုတော့ဖယားမွေးရင်ဖယားဖြစ်ဖယားသားသမီးလေးတွေဖြစ်တယ်အဲ့ဒါကိုပြောတာ capital g နဲ့မဟုတ် capital g ကတော့ဖယား we are children of god so we are god ဒါပေမဲ့ small g နဲ့ဘုရားကအုပ်ဆိုးခြင်းအာဏာလူကိုပေးထားပြီးသားဒါပေမဲ့စာရန်ကလာပြောတယ်စာရန်လာပြောတယ်ရှင်လေးပဲဟိုနေ့ကလည်းကျွန်တော်ပြောပြီးသွားပြီနော်လူကိုဘုရားကအုပ်ဆိုးခြင်းအာဏာပေးထားအတွက်ကြောင့်လူကိုဖန်ဆင်းပြီးဘုရားကဘာမှစမဖန်ဆင်းတော့မင်းတို့အကုန်လုံးမြေကြီးပဲပေးလိုက်တယ်မြေကြီးထဲနဲ့မင်းဒီတိုက်ဖြစ်အောင်လုပ်လူမလုပ်ဘူးလားမြေကြီးထဲကနေလိုအပ်တဲ့အရာတွေအလုံးဆွဲထုတ်ပြီးဒီတိုက်ရေးဆောက်ပလိုက်တာမဟုတ်ဘူးလားမဟုတ်လားတစ်ပိနေထဲနဲ့ထွက်လာတဲ့အရာနဲ့ဟုတ်လားခုံနေပါတယ်အကုန်လုံးဖြစ်ကုန်တယ်မဟုတ်လားဒီမှာပရိဘောကတွေအကုန်လုံးမဖြစ်လာဘူးလားတစ်ပိကထွက်လာတဲ့အရာတွေနဲ့လုပ်ပလိုက်တယ်ဝါကထွက်လာတဲ့အရာရင်းနဲ့ဘာလုပ်ပလိုက်လဲလုတ်တာအများကြီးလုတ်လိုက်လို့ရအဲ့လားချီရထွက်လာတဲ့အရာနဲ့ဝါကွန်းလေးထဲကနေဘာဖြစ်သွားချီတွေလုတ်တယ်အင်ကြီးတွေဖယားပေးထားတဲ့အရာထဲအကုန်လုံးဆွဲထုတ်ပလိုက်တာဖယားရဲ့တဒံနဲ့အညီဖန်ဆင်းထားပါဖယားကဲ့သို့ဖြစ်တဲ့အတွက်ကြောင့်ဖယားသခင်ကရေကြီးထဲမှာထည့်ထားပေးတဲ့အရာကိုထုတ်ဖို့တတ်တယ်လူကဖယားကဲ့သို့ဖြစ်ပြီသားဒါမဲ့စာရန်ကလာပြီးတော့မင်းတို့ထိုအသီးကိုစိုင်းဖယားကဲ့သို့ဖြစ်မယ်တဲ့ဖြစ်ပြီးသားအရာကိုမတိတဲ့အခါမှာဘာဖြစ်လဲစာတန်ခိုင်းတာကိုလှုပ်လိုက်တယ်ကိုဖြစ်ချင်းကိုကိုမတိရင်ကိုရက်တီချက်မချင်းမတိရင်စာတန်ကိုဖြည့်ဆည်းတတ်တယ်သတိထားပါဖြည့်ဆည်းသွားတတ်တယ်သတိထားပါဆုံးရှုံးသွားတယ်သူတို့အာရနဲ့အေဝါဆုံးရှုံးသွားတယ်အာလူယောက်ျားနဲ့လူမိန်းမဆုံးရှုံးသွားတယ်ကျွန်တော်လူယောက်ျားနဲ့လူမိန်းမလို့ပဲပြောတယ်အာရနဲ့အေဝါလို့မပြောဘူးဘာကြောင့်ဆိုအပြစ်မပြုတ်လောက်ခင်အချိန်ထိအာရနဲ့အေဝါဆိုတာမဟုတ်သေးဘူးအာဒံမရှိသေးတယ်အေဝါမရှိသေးဘူးအပြစ်ပြုတ်မှအေဝါဖြစ်လာတယ်ဆိုလူယောက်ျားနဲ့လူမိန်းမကဆုံးရှုံးသွားတယ်။ဒါပေမဲ့ယေရှုအချိန်ကိုရောက်လာတဲ့အချိန်မှာဆုံးရှုံးသွားတဲ့အရာကိုပြန်လဲပြီးတော့ကဲတင်ပွင့်အတွက်ယေရှုရောက်လာတဲ့အချိန်မှာယေရှုထံသို့လာပြီးတော့မင်းဘုရားခင်တားတော်မှန်ရင်အခုနကဘုရားခင်တားတော်မှန်ရင်ဟာလာဘုရားခင်ဤသူကငါနှစ်သက်မြတ်နူကငါချစ်သားပေတယ်လို့ပြောပြီးသားအဲ့ဒီမှာစာတန်ကလာပြီးတော့ဘုရားခင်တားတော်မှန်ရင်မင်းလှုပ်ရှားလိုက်တယ်ငါမင်းခိုင်းတာမလုပ်နိုင်မင်းခိုင်းတာလှုပ်ခဲ့တဲ့အတွက်ကြောင့်အာဒန်ဟာလာအာဒန်လူယောက်ျားလူမိန်းမကြရှုံးသွားပြီမင်းခိုင်းတာငါတို့ကမှလှုပ်ရှားမလို့တောက်ထက်ပြောလိုက်တယ်ငါဟာလူတွေမုံအဖြစ်အသက်ရှင်တာမို့ဘုရားခင်မိတ်တော်မူသောစကားအဖြစ်အသက်ရှင်တာငါကငါရဲ့ရက်တီချက်ငါမှရှိတယ်သူပြောလိုက်တာဒုတိယချိန်ထက်လာတယ်ဟုတ်စားအခန်းငယ်ငါ့ကိုရောက်လာတဲ့ခါမှာထိုကမာနသည်ယေရှုကိုတန်ရှင်သောမြို့တော်သို့ဆောင်းသွားပြီးဗိမ္မာန်တော်၏အထွတ်၌တင်ပြီးလေစံစာလာတရားကောင်းကင်တမန်တို့အသင်ဖို့မှာထားတော်မူသည်ဖြစ်သည်အချိန်ကိုကြောင်းနေမတိမခိုက်စေရင်သူတို့အသင်ကိုလက်နှင့်မဆချီပင့်ကြလိမ့်မည်လာ၏ထို့ကြောင့်ဘုရားခင်တားတော်မှန်လေမှန်လေ again လာပြန်ပြီမတွေ့လားတွေ့လားဘုရားခင်ဤတားတော်မှန်လေကိုယ့်ရဲ့ဖြစ်ချင်းကိုအမြဲတမ်းတန်တရားဖြစ်အောင်လာလုပ်တတ်တယ်ဒါပေမဲ့ယေရှုကသူဖြစ်ခြင်းသူတည်းဘုရားခင်တားတော့မှန်ရင်လည်းမင်းဟုတ်တာမိမန်တော်နဲ့ခုံချလိုက်တယ်မင်းကိုမဆမယ်လို့ပြောတယ်မဟုတ်ဘူးလားအဲ့ချိန်မှာတင်းဘုရားခင်ထားပြောက်စုံစမ်းမပြုနေတဲ့ငါကဖယားဖြစ်တယ်မင်းကောင်မစုံစမ်းနဲ့သူဖြစ်ခြင်းသူပေါ်ထုတ်လိုက်တယ်ဒီနေ့အသက်တာမှာတခုခုဖြစ်လာရင်မှတ်ထားညီကိုမောင်တော်စာတန်ကိုစီးတားပါလို့ပြောတဲ့အခါမှာဘယ်လိုစီးတားမှာလဲဒါရန်ရေးကြည့်တယ်ကိုယ့်ရဲ့ယက်တီချက်ကိုကိုမသိဘဲနဲ့စာတန်ကိုမစီးတားနိုင်ဘူးကျွန်တော်တို့မှအများကြီးစာရမဏေလောက်ရက်တွေလာနိုင်တယ်အထူးသဖြင့်ဒီချေခရင်ဆိုးရုပ်တဲ့အချိန်ကာလပတ်ဝန်းကျင်ကိုဒီရန်လေးပဲမော့ပြီးတော့ကြည့်လိုက် breaking news တွေနေရာတိုင်းမှာပတ်ပတ်လည်မှာဖြစ်နေတယ်ဒါမဲ့ညီကိုမောင်မတို့ကျွန်တော်ပြောပြမယ်အဲ့ဒီအရာတွေဖြစ်တဲ့လူတွေပဲဖြစ်နေမှာကျွန်တော်တို့အိမ်တောင်ထဲမှာလည်းစာတန်းဝင်းမမှွေနေတယ်အများကြီးပဲကျွန်တော်မိသားစုထဲမှာစာတန်းမှွေနေတာအများကြီးပဲဇနီးမောင်နှံကြားထဲမှာမောင်နှမတွေကြားထဲမှာကိုယ့်ရဲ့အလုပ်ငန်းတွေကြားထဲမှာကိုယ့်ရဲ့ငွေရေးကြေးမှာများစွာရှုပ်ထွေးမှုတွေများစွာဖြစ်နေအချိန်ကာလမှာကိုဘသူလဲဆိုတာကိုသိပြီးတော့ကိုယ့်ရဲ့ရက်တီချက်မှန်ဖို့အင်မတန်အရေးကြီးတယ်စာရန်ကကျွန်တော်ကိုဖျက်ဆီးဖို့ကြံစီနေပြီသား तू အပြည့်ပြည့်အစီအစဉ်ဆွဲထားပြီသားဘယ်လောက်ထိအစီအစဉ်ဆွဲထားသိလားအခုနကကျွန်တော်ဒီကိုစုလည်းပြောသွားတဲ့အထဲမှာပါသွားတယ်နော်အဲ့ဒီအရာလေးကိုကျွန်တော်အနေငယ်ပြန်ပြတော့ပြောပြချင်တယ်စာရန်ကကျွန်တော်တို့ကိုအစီအစဉ်အကုန်ဆွဲထားတယ်ဖတ်မြောက်ကျမ်းခန်းကြီး15အငယ်ကိုတွေ့လာညီကိုမောင်တို့ဖာရောဘုရင်ကကျမ်းစာထဲမှာဘာကိုပုံဆောင်ထားလဲစာရန်ကိုပုံဆောင်ထားတယ်ဖာရောအနောက်ကနေလိုက်လာတာဘလိုင်းလိုက်လာတာမဟုတ်ဘူးပြောပြီးတော့လိုက်လာတာဝန်ခံပြီးတော့လိုက်လာတာဘလို့လဲဣသရေလလူမျိုးတွေအေဂုတုပြည်ထွက်လာတဲ့အချိန်မှာအေဂုတုပြည်ထဲကနေလက်ချီထွက်လာတာမို့
ဘာလို့ထွက်လာလဲဥစ္စာပစ္စည်းအပြည့်အစုံနဲ့ထွက်လာတာအဲ့ဒီဥစ္စာပစ္စည်းအပြည့်အစုံထွက်လာတာလဲအလကားမဟုတ်ညီကောင်မတော်အဲ့ဒါလေးကိုအနေငယ်ကျွန်တော်ရှင်းပြအလကားမဟုတ်ဘာကြောင့်လဲဆိုတော့ဖျက်အစ်၄၀လုံးလုံးသူတို့တွေကဘလို့နေခဲ့ရတာလဲကျွံနေနဲ့နေခဲ့တယ်ကျွံမှာလကရှိလားလာကရှိလားလာစားရှိလားမရှိဘူးကျုံမှာလာစားမရှိဘူးသူတို့ကရရဆက်ဆက်ခိုင်းခဲ့တယ်ဒါပေမဲ့ဖះကမင်းတို့အလကားထွက်เสียအခွင့်ငါမပေးဘူးမင်းတို့အဲ့ဒီမင်းတို့အိမ်ပေးနာမှာရှိတဲ့သူတွေအားလုံးဆီကနေမင်းတို့တောင်းသူတို့ကလုံးဝအကုန်ပေးလိုက်မယ်ဖះကလေတင်ဆုံးရှုံးသွားတဲ့အရာတွေအားလုံးကိုဖះပြန်ပေးခြင်းနဲ့ဖះရှင်ဖြစ်တယ်မှတ်ထားအနှစ်40လုံးလုံးsorry အနည်း400လုံးလုံးကျွံဘဝအထဲမှာသူတို့နေခဲ့တဲ့အချိန်မှာသူတို့ကဘာလာစားမှမရှိကြခိုင်းတာလုံးကျွေးတာလေးကိုပဲကျွေးတာတော့မှသူတို့ရဲ့စားပြီးတော့ပို့တဲ့ဟာကိုပဲကျွေးပြီးတော့စားခဲ့တဲ့ဘဝသူတို့မှလာစားမရှိဘူးကျွံနေနဲ့လှုပ်ဆောင်ခဲ့ရတယ်အဲ့ဒီအချိန်မှာကျွံမြောက်ကျန်ခန်းကြီး3မှာလေကျော်ပဲဖတ်သွားတော့မယ်အငယ်27မှာထိုလူမျိုးဒီအေဂုတုလူထံ၌မျက်နှာရသောအခွင့်ကိုငါပေး၍တင်တို့ဒီထွက်သွားတော့ကလက်ချီမသွားရကြအကြောင်းမူကမိမတိုင်မိမိအိမ်နီးချင်းမိမိအိမ်မှာတဲသောသူ၌ငွေတစားရွှေတစားနဲ့အဝတ်တစားများတောင်းရင်တင်းတို့သားသမီးများကိုတစားဆင်စေသဖြင့်အေဂုတုလူတို့၏ဥစ္စာကိုလူယူရကြလိမ့်မည်မောရှေအားမိန်တော်မူ၏ဆိုတော့ဖယားကထွက်သွားတဲ့အချိန်မှာအနှစ်400လုံးလုံးလက်ချီဖြစ်ခဲ့ရတဲ့သူတွေကိုပြန်ထွက်သွားတဲ့အချိန်မှာပစ္စည်းဥစ္စာအပြည့်အဝနဲ့ပြန်ထွက်ရတဲ့အခွင့်ကိုဖယားပြင်ဆင်ပေးတယ်ကျွန်ုပ်တတ်တာထဲမှာညီကိုမောင်မတို့စာတန်လူယူခဲ့တဲ့ဝမ်းမြောက်ခြင်းနဲ့စာတန်လူယူခဲ့တဲ့ငြိမ့်သက်ခြင်းနဲ့စာတန်လူယူခဲ့တဲ့ဟလာအိမ်တောင်မှာရတင်ရထိုက်တဲ့မြစ်တာတွေစာတန်လူယူခဲ့တဲ့အောင်မြင်ခြင်းနဲ့စာတန်လူယူခဲ့တဲ့ကြွယ်ဝခြင်းနဲ့အားလုံးကိုဖယားကစာတန်ဆက်နဲ့လူယူတော့ပြန်ကောင်းချီးပေးမယ်ဖယားရှင်ဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်နှစ်ပေါင်းများစွာဆုံးရှုံးခဲ့တဲ့အရာတွေနှစ်ပေါင်းများစွာအရာရာကြောက်ခဲ့ရတဲ့အရာတွေနှစ်ပေါင်းများစွာအကျဉ်းအရာရာစိုးရင်ခဲ့ရတဲ့အရာတွေနှစ်ပေါင်းများစွာထိတ်လန့်စွာနဲ့အသက်ရှင်ခဲ့ရတဲ့အရာတွေမမျော်လင့်ရတဲ့အရာတွေအားလုံးကိုဘုရားရှင်နှစ်ပေါင်းများစွာဆုံးရှုံးတဲ့အရာတွေအားလုံးဘုရားအကုန်ပြန်ပေးခြင်းနဲ့ဘုရားရှင်ဖြစ်တယ်။အဲ့လိုဘုရားနဲ့ပြန်လဲသွားလာတဲ့အချိန်မှာဘုရားကတစားပြီးတစားပြန်ပေးလာလိမ့်မယ်။ပေးလာတဲ့အချိန်မှာလုံးဝမကျေနပ်တာဘာလို့လဲဆိုတော့စာတာအခုတင်ဘုရားနဲ့စသွားပြီ။တင်းတို့ဘုရားရှင်လေးအကြီးကျယ်ကောင်းကြီးစပေးလိမ့်မယ်။မှတ်ထားနော်။ဒါမဲ့ကျွန်တော်ဒီနေ့ခင်ကပြောသလိုပဲ။တင်ဘုရားနဲ့စသွားတဲ့အချိန်မှာဘုရားခင်တင်းကိုကောင်းကြီးပေးတယ်။ဒါမဲ့အဲ့ဒီကောင်းကြီးမှာလုံးဝမပြောင်းမွေးနဲ့အားပေးခြင်းနဲ့။ဘာဖြစ်လို့လဲ။ဘုရားတကယ်သူ့သားသမီးတွေချစ်တဲ့အခါမှာအရင်ဆုံးကောင်းကြီးနဲ့ဆွဲခေါ်တယ်ဘုရားရှင်ဖြစ်တယ်။မထနော်ဖယားကတင်းသူ့ထံသူဆွဲခေါ်တဲ့အချိန်မှာဘယ်တော့မှတုံးနဲ့ဆွဲခေါ်တယ်ဖယားမဟုတ်ဘူးနာချင်းအောင်လှုပ်ပြီးတော့မှဆွဲခေါ်တယ်ဖယားရှင်မို့သူ့သားသမီးတွေဆွဲခေါ်တဲ့ခါမှာအမြဲတမ်းမြင့်တာနဲ့ဆွဲခေါ်တယ်ဖယားရှင်ဖြစ်တယ်အဲ့ဒါကိုယောမဩရာစာခန်းကြီးနှစ်ထဲမှာဖော်ပြထားတယ်ကျွန်တော်နောက်မှပဲဖတ်တော်မယ်ဒီကိစ္စတွေကအချိန်လေးနည်းနည်းနည်းနဲ့တော့ကြောင့်ဖယားကသူ့သားသမီးတွေကိုသူ့စီခေါ်ရင်ဘာနဲ့ခေါ်လဲကောင်းကြီးမင်္ဂလာနဲ့ခေါ်တယ်မှတ်ထားအဲ့ဒါကိုကောင်းကြီးမှပဲပျော်မွေ့ပြီးတော့ဖယားကိုကြောခိုင်းသွားရင်တော့အဲ့ဒီမှာအမြတ်တော်ခံဖို့အကြောင်းရှိတယ်ဟုတ်ပြီနော်ညီကောင်မတော်ပေတရုကိုဘုရားရှင်ကသူ့နောက်ကိုလိုက်ဖို့ခေါ်တဲ့အခါမှာဘာနဲ့ခေါ်လဲလှေနှစင်ယုံလူတန်ငါဟဲ့လားနိလူမတန်ငါးတွေအပြည့်ထည့်ပြီးတော့ဘုရားသူ့ကိုခေါ်တယ်အဲ့ဒီကောင်းကြီးရလာတဲ့အချိန်မှာကောင်းကြီးနဲ့မပျော်မွေ့ပဲနဲ့ပေတရုကဘုရားနောက်လိုက်သွားတဲ့အတွက်ကြောင့်ဘုရားကသူ့ကိုသုံးပြသွားလို့ရတယ်ချီးမြှောက်သွားလို့ရတယ်ကောင်းကြီးပေးသွားလို့ရတယ်မတဲအတက်တာလဲအဲ့တိုင်းပဲမတဲငွေကြီးချင်းမှာအင်မတန်မှအဆင်ပြေတဲ့လူတယောက်အခွန်ကန်တယောက်ငါနောက်လိုက်ခဲ့လို့ပြောတဲ့ခါမှာငွေတုတ်ကြီးကိုပြစ်ချပြီးတော့ဘုရားနောက်လိုက်သွားခဲ့တာဖြစ်တယ်ဟာလေလုယာဘုရားသခင်ကောင်းကြီးပေးလိမ့်မယ်ဒါပေမဲ့ကောင်းကြီးကိုအပေါ်မှာလုံးဝကြောင်ပြောမယ်ညီကိုမောင်တို့ကျွန်တော်တက်တာမှာအခုဘုရားရှင်အရန်ကောင်းကြီးပေးတယ်ကျွန်တော်ရဲ့လက်ထဲမှာအမြဲတမ်းရှန်တဲ့ကောင်းကြီးတွေပြင်ဆင်ပေးတယ်ဒါပေမဲ့ကျွန်တော်အမြဲတမ်းရလာတဲ့ကောင်းကြီးတွေအားလုံးကိုကျွန်တော်ဘယ်ဘုရားနိုင်ငံတော်ထဲမှာကျွန်တော်ပါဝင်ရမလဲဘာကြောင့်လဲသိလားမတီမြဲသော
season ni along ha di ni jono bong ne leja te dwa yin ai season ne jono to alaka be so ma ti mye de season ni along khan sa ne de chain ma ti mye do phaya naingan do twat tin deposit lou ba lo jono a pe chin ne tin ma ti mye de season ni tin lat the ma phaya the tha pe de chain ma ma ti mye de aing ni ma ti mye de ka de ma ti mye de aya de twat ba tin ma lou ne lo at de low at the ayao phaya thakin peachin 900 ne le ai pe tat de phaya shin phit de amen hallelujah chinaw tatta ma da lat twe phit pi da patama so chinaw ro canada yauk twa de chain ma chinaw lat the ma pasan 900 raw ma pye u phaya khin ai pe khe de chinaw ma tat ti de mya shi pi da chinaw lat the ma ba ma pasan ma shi be ne chinaw ka atit sat sat ji ka company a pe lite de phaya khin lout de aya de an on sia yan kaung de da re ro chinaw ma byo daw ku ame phaya thakin pe la de aya de a long ga phaya naingan daw twet pyan phit phu lo de u ma chinaw byo pyan ma ကိုဖျားကားပေးတယ်အဲ့ဒီကားပေးတဲ့ဘုမကားမှာကျင်းနေပြတော့မှဘသူမှမတင်နိုင်တဲ့အတ္တတာမဖြစ်တော့ဟာလာမတင်ဘူးငါကားလေးပေးတော့မလေဒါလေးထိတော့မှဆိုတော့ဘသူမှမတင်တဲ့လူတွေရှိတယ်ဘုရားတကယ်တင်ဘလောက်ကားကောင်းစီးလဲသူစိတ်ဝင်စားတင်ကားထဲမှာလမ်းမရှောက်နိုင်တဲ့လူဘုရားကြောင့်ပွားဖို့ရန်တို့အခက်ခဲဖြစ်နေလူတွေကိုတင်ကားနဲ့ဘယ်နှယောက်တင်သွားပြီးတော့နှုတ်ကပတ်တော်ကြားစေလေ။အိမ်ရတော့အကြီးကြီးရှယ်အိမ်ထဲမှာဖျောင်းနိုင်တယ်လည်းအပြည့်ထွန်းကျွန်တော်မိမဖျောင်းနိုင်အရာကြိုက်တယ်ဖျောင်းနိုင်ကြည့်ပဲဆရာဦးသိန်းလင်လာတော့ဆရာမဖျောင်းနိုင်နေပါလေရှောက်မထွန်းနိုင်နဲ့နော်ဆရာမကျွန်တော်တိုက်မိတက်တက်မီးလောင်မယ်ပြီးတော့ကျွန်တော်တို့ကအလင်းရလည်းအမှောင်ပါပဲအမှောင်ကလည်းအမှောင်ပါပဲဆရာမတက်ဂရက်ရှင်းနေအကြီးကျယ်လို့အိမ်နေချဲလဲထားတာတင့်အိမ်ကြီးတယ်တင့်အိမ်အရန်လှတယ်ဘုရားစိတ်ဝင်စားအောင်တင့်အိမ်ထဲမှာဘုရားသခင်ဆေလွတ်လိုက်တဲ့ကောင်းကင်တမန်တွေကိုအဲဝတ်ပြုပြီးပြီလားဘုရားခင်ဆေလွတ်လိုက်တဲ့သူတွေကိုအဲဝတ်ပြုပြီးပြီလားတခါလေးမှာကိုယ့်စီရောက်လာတဲ့သူကဘုရားဆေလွတ်လိုက်တဲ့ကောင်းကင်တမန်တွေဖြစ်တတ်တယ်နော်ကျွန်တော်တက်တာထဲမှာပေးထားတဲ့အရာတွေအားလုံးကဖျားမတီမြဲတဲ့စီးစိမ်တွေပဲအားလုံးကကျွန်တော်တော်တော်ပို့လို့တိလာတာဖျားကပေးတဲ့စီးစိမ်တွေအားလုံးကမတီမြဲတဲ့စီးစိမ်တွေအားလုံးကတီမြဲတဲ့ဖျားနိုင်ငံတော်တော်မဟုတ်ပဲနဲ့ခမရဒါလေးကိုပဲစူးတယ်အိုးစူးကျွန်တော်အမျိုးတယောက်ရှိတယ်နှမျောလို့မဝက်ဘူးတည်သွားတဲ့အခါမှာသွားကင်ကြီးကြည့်တာလေလက်နဲ့လက်ချင်းပြန်ထိတယ်စွေးနေပြီဝစားတယ်အထလိုက်ထလိုက်ထလိုက်တေလဲတေသွားတော့မှအမျိုးတွေကိုဝေမယ်ဆိုတော့တော့ခတ်ထားတဲ့ဗီဒီယိုကြီးကိုခါသွားကနေတာကျွေပါကြသွားတယ်သူလည်းမဝေးရဘူးဘယ်သူမှလည်းမဝေးရဘူး Yeah 2013 December Christmas အချိန်ကဒီ January လေမေကုန်မှာပြီကိုစုတို့လာလေကြကိုစုရဲ့ကိုဖိုးဖန်ရဲ့ကိုညီပုလေးရဲ့သူတို့လာလေကြသူတို့ကကားနှစ်စီးနဲ့လာမယ်ဆိုတော့ကျွန်တော်ရဲ့ကား garage ထဲမှာကားတစ်စီးကျွန်တော်အိမ်မှာကားသုံးစီးရှိတယ်ဆိုတော့ဟိုအရှိမကစက်အောင်ဒီလိုကားတွေတက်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 လုံတော့လေးစီးရတယ်ဆိုတော့သူတို့နှစ်စီးလာမယ်ဆိုကျွန်တော်ရဲ့ကျွန်တော်တို့အဲ့ဒီအချိန်မှာကျွန်တော်လမ်းမပေါ်ပိတ်ရက်လို့မရဘူးလမ်းမမှာရက်ရင်ဟိုဒိုင်းငွေဆောင်ရတယ်ဒါဆိုတော့နှင်းလာကလော်တဲ့ဟိုကားကြီးရလေဟိုနေမကကလော်လို့မရတဲ့အတွက်ကြောင့်သူကတိကက်ပေးတယ်ဆိုတော့သူတို့လာမယ်ဆိုတော့ကျွန်တော်ကလုံးဝ space တွေပြင်ဆင်ရ space တွေပြင်ဆင်နေကျွန်တော်ကအတိတ်ကလေးကျွန်တော်ရေးလဲချစ်တယ်နည်းနည်းလေးကားဖြတ်သွားလို့ပြောင်းတဲ့နေရာလေးမှာအဲ့လိုလေးအမိုင်းလေးဖြစ်နေကြိုက်တယ်ကြိုက်တယ်ကျွန်တော်ကားကိုရေးလဲကြိုက်တယ်ကြောက်ကားလေး2012တော့ဖျားပေးတဲ့ကားလေးကြတော့နည်းနည်းတနည်းစီးပြီဆိုတော့ကြုံကြိုက်တော့မိမစီးလို့ရတယ်2013မှာဖျားပေးတဲ့ကားလေးကိုကျွန်တော်ဒါပဲချိန်တော့ဗန်ဂိုင်အထဲမထဲကားလေးစီးအရှိမဘလို့မှမဆန့်တော့ဆိုကျွန်တော်လုံးဝကကျွန်တော်ရဲ့ garage ထဲမှာထည့်ထားတဲ့ကျွန်တော်ကားလေးကိုကျွန်တော်ထုတ်ပေးလိုက်ရတယ်။ SRC ရဲ့ van အထဲဝင်ရ။ဝမိုက်လိုက်တာ။အဲ့ဒီ van ကအထဲထည့်စရာအပြင်မှာထားနှင်းနေအကြခံပြရတယ်။
चुनो काली नींटी मार यंचो पीछे नो ऐ कायो ठे वर चुनो अप्येमा तेरो नसी लामे चुनो नसी डे मातामे चुन थारा लोगों चुनो काले चुन ये ही ले चिना लोग चिले दिला का कावे बुरे तू सो बोती ले में ते ये नो लो ये था ताऊ ने को ये काले चीर चिना ngere ya ka chai de phoe so le a lot thi chai phaya chano ton tin na chwa pye ma thwa pye ma thauk pe lai de ma ko phu phan ka la me a pi lo ma ko su ka la me okay nasi okay be nasi tha chano le a pyin le thauk le thauk pyo ta kha ma ma phit pu de weather canada ma phit de chwa lai la ma thi freezing or ice storm phit da ice storm Tipende a kong or chui de lo pietwara, lara ro ye la la. The la longa imata lara pan pan lady lobe. Dame Eddie tipende poma a kong by the ye get so di, imata lara damele, Eddie hari a kong chuja lali. The chaka wa java la chenoka. Long what you know ye le pumu muta de kalioma. A kind like you chat. You low G. Ha, and out genomati wound. Genomati. A pianja geno in Bina, England, the Gawan, La Piora, Canadian Diaga. Dave, Dave, make our tipping, Chawabi. Ha, -40. Ye, ye, lele, in a chima. Geno let on a pietwata. Geno cow tilo. Let on a pietra, Eddie Caboa, Eddie tipping you. So sweet. ตลอดเลยแต่แม้ไส้ก็เลยคุยตะคาไลปูได้จนเอาตึกล่ะจนพุ่งนี้จ้องบ่รู้จ่อไล่เลยมดินอกตะนี้เปลี่ยนตัวจ่อจีได้จ่อลงไม่เอากว่าตลอดเนี่ยไส้ก็เลยท้องสุชะไล่แล้วนอกตะนี้เปลี่ยนตัวข่มจีได้ท้องลงไม่เอาไอ้เนี่ยบลูซ้วยมาไล่เลยมดิมันนอกตะนี้มันน่ะมาจ่อมาจีน่ะมาลงไม่เอาเอเซ่ลาบ่าวลงไส้ก็เลยห่างาก็ตั้วไปจ่อรู้จนก็อนอกเลยมา เออไก่อนอกเลยมาจนเอสยูวีก็ดําเอนอกมาเอลุเลยฮะบะมาปีสกาเนี่ยเปียวมาซอพิงคอกปอพิงคอกบะมาปีว่าอะไรเนี่ยเปียวเลยจนกาตั้วเว่บ่ลงชิมยุดมีเตียเสียบากายอยู่มาแล้วพิงทองลาพิงกอกลาพิงลูกจนละสิดอมะนอกอยากอยู่เลยลงมาเปียวนอกดําหมดผู้เลยเด้เสียเด้พิงลงชื่อเด้พิงพิงกอกชื่อเด้ ตะเก้จนเราเล่นนอกแต่จนสอบมาสกาเนี่ยเปียวมาจนกาพิงก๊อกอะไรอะติงเลอะหลุเลจนอะยังใจดาฮ่าไอ้กองนี้ทีวีสอจนอะยังไม่ขันษาต้อไม่จี้เอต้อไม่จี้เอจนติดเป็นไว้ซวยฉะละต้อไม่จี้เอพยาคินฉะชิ้นจนตนเต็นนะมีไอ้ดิก้าโอเลมาตีเมยเดลอกอะอายาอยู่สีกันเนาะชื่ออ่ะมั้ยเนาะ แต่มันตีเมียได้โลกอายาวงาปี้ท่าดาตีเมียตัวพญาชินနိုင်ငံတော့အဲ့တော့ဖျာရှင်ကျွန်တော်ပေါ်ပြမိအဲ့ဒီနေရာမှာတော့မိရဲ့စိတ်ကိုမထားနဲ့စိတ်ကိုဆွဲလာမှာအထက်ရောက်ဆွဲလာမယ်အထက်ရောက်ဆွဲလာမယ်လောကမှာရှိစဉ်ခဏမှာဖျာရှင်တော့အကောင်းဆုံးပါလောမလဲအဲ့ဒါပဲမင်းစဉ်းစားမိမှာရှိတဲ့အရာနဲ့ဘယ်လိုဖျားပုံတော့ထင်ရှားအောင်လုပ်ရမလဲကျွန်တော်သဘောပေါက်သွားတယ်အဲ့ဒီအချိန်ကျတော့ကိုရောမ
Adi milong ni, apa milong ni, dong dong su cara no. Dah macam mati tu aku jige kan tarai tu. Oh, dah macam payah payah leda tu lah. Macam aku yang pelai, macam kat calong ging sopir tuan ini, ampi bau. Ngaye, mihut tempe cina yar koro, ngan ay mina long siapa. Coro payah tu kaya ayang kaunji pe cina, dah macam kaunji bau macam nado. มันไม่เลี้ยวตัวพวกเอ็มตันยี่จีเลยพี่อาร์ดเขียนจนเราตู้ทันตัวสวยโคเลยค่ะมาเก้าจีเนี่ยสวยโคบาร์เลยจริงดีบาร์เลยสวยโคบาร์เลยเต็งอุลีพี่อาร์ดเขียนตู้ตีเซชินโนโนอิงเกลังสวยโคราบาร์ตะเก็บบ้างมองงับปูดูสวยมั่งเขาอิงเกลังสวยโคอิงเกลังยาวมาพี่อาร์กูจะหลัดแต่เด็กพ่อเด็กตัวมีอะไรลุชโนยงจีบาร์เลยยงจีบาร์เลยสุดอัตนาเนี่ยพี่มายงจีบาร์เลย
อิงลามาพาลงไม่ยาลงไม่ยาวเลยยาวหล่อลงว่าพาลูกพากามที่ใส่ได้ใจใส่เปียบรมไอเชมาลงว่าหามีอะไรยาเมพยาอากูแต่พูดอย่างตัวทาริพิลาจดดีจดดีดูดูเวกินีดาเลไทยไทยแต่เนี่ยพี่มาสู้ You and me are same same. Tiny is a guy doing your not one. Same same you, me, same same. I love you. Canada, England, America, same same. How do you go, Mon Maro? You know, Abichina, Pia the Kianli, they know Swekore, they know Pia can chimia with Swekore, they know County Pier, Tame Eddie Ayaboma. ขมิ้นเราไม่เนี่ยกางจิ้วไปอุจับกางจิ้วไปเต้นอายุยาวตัวอย่างเต้นอยู่สารสวยชับเลยเลยไหมเต้นอยู่พิจิตรีนั่งพูดทับีเนาะนั่งพูดทับีเต้นกูพยายามจะเข่งอ่ะสวยเท่าไรบีเลเวลคู่สวยเต็มสวยเท่าไรบีเอ็กูดูพิจิตรีอิตาลีมีอยู่พยายามจะเข่งอ่ะเต้นสวยเท่าไรบีโอ้ยลุ่มยาวเลยเลยเปล่าเนี่ยเลยเปล่าเนี่ยตัวมันตีละอันน่ามาหัวกองไล่ลาบี จันโอ้แทนคอมเมนต์มาจีอย่างเยอะเลยที่มันนัวเรียวปลาละเบรียวปลาละจะฉันเรียวโกลงเดาท่านนั่นที่อะไรแต่ชิ้นเล็กสูบระทว่าละด้วยแต่ดาวเลยพิจารณาเลยสวยทุกเรื่องกางจีเป้กางจีเป้บาร์เลยนี่กูมองมาเรื่องกางจีเป้บาร์เลยแต่เมื่อไอ้กางจีเทมาเบ้จันโอ้อะไรโอ้บล็อกคอมเลยมันไม่เหลียวตัวบนรูเลยกางจีเว้ฟโฟกัสมันลงไม่บุอิมพัตันยี่จีดีนี่จันโอ้อาเป้ชินะยาวสีแดงกูจันโอ้อังกฤษกันเนี่ยมันเป็น เปียโนเหมือนมาเปียงเคลมาอาเป้ชินอะไรก็ว่าเต้นเฟอร์กัสมาปีเลงเว้ยมาตะปงนี่ว่าชอบยี่ละโอ้เจน่าเปียโนปูปูอะไรแม่น้องปูอะไรยะมาตีด่าอังกฤษอังกฤษนั่งไงเย่วุ่นยันสัวสาวนี่นะแชลเลนจ์ผมยอมยันสัวชีดิวเปียโนเลยทั้งละอีเจเปียนี่ เปียวเลยทั้งละแต่มาตีด่ายันดูว่าเป็นลายละเลยยันดูก็งาไล่ไหมลู่อยู่เลยเอาสารีอารมณ์พยายามตะเคียนตัวเราไปหาเรื่องกางจีเดียวอาเปียนลู่อยู่ไหมอาเปียนลู่อยู่ไหมอาโกอยู่ไหมวันเมื่อเช้าเนี่ยโกอยู่ไหมยิ่งแต่เช้าเนี่ยโกอยู่ไหมโฟกัสที่อากงลง โลกอับปางกูพยายามโฟกัสโลกงับยังกูอาชามะพี่รู้มะพยายามที่เขียนอาจารย์สิโอลงว่ามาตีดอเบเน่โลกอายาวไปโฟกัสโลกอ่ะมาลงไหมที่นี่ที่นู้นอาจารย์สิอารมณ์พยายามเปียบ้าโกรอเบียยามาไปเพียบเพียบจนอัตชินเชียงโกรอตัวเพียบ้าสิเบลูเบชินเนี่ยเบลูเบเพียบ้าสิจนอเย่จนอเย่อัตตาฮะโกรอตัวเพียบ้าสิ โอ้แต่เช่นเราบอกเนี่ยมองเทก้าจะโน้อาจุยโน้เชงาตะเคียนตัวป่าจันโร่พี่อาเขียนชิมยาวลาระกางจีเปล่าตะคู่สีแดงประตูตัวเลยโกรธตัวตาพี่ป้าเสอเมโกรธตัวพี่ป้าเสโกรธตัวพี่ป้าเสอากูมีมาบีมาชีเนจันโร่พี่อาเขียนต้องพิโรพี่เอาเลยสีเดอสูรเราเดียวจันโร่ทาเว็บเปลี่ยนเปล่าเลยมิโน่พี่อาเขียนจะเชงาชิมยาวเขียนเลยมิโน่เนี่ยตันเนี่ยเต็มไปเขียนเลยอะไร ซีโมสวยติงเขยเดทำไมอะไรซีโมยาวดันเนี่ยมีโน่แทตูรีทุกคนเนี่ยอะไรโอ้ยาวใจเนี่ยเชื่อกูเนี่ยไม่มาเนี่ยเชื่อกูเนี่ยอะไรอาจารย์มาเมโน่ไม่เหลียวตัวเลยโน่อะไรตัวพี่แกเมโน่ชิมยาวดามตู้บ่งโน่ตัวชิมยาวดับเชื่อเดจันโอ้พี่เอามาด่าโซที่ไหนก็มาเยาว์ลาเรนี่กูมองมาเยาว์สิเนี่ยดีมาดีเนี่ยนี่มาชีเรนี่กูมองมาเยาว์สิเนี่ยพี่แกดีเนี่ยกูปูระดีไหนงั้นกูปูระที่ตัวพี่แกเขียนอาจารย์สิชีเอ้าตู้บ่งโน่ที
Hallelujah. Amen. Hey, tu bongdo tu apa cipte surau cunau nama leye, kaya me. Di ni piat kene, cian siu nale bu emat naye cire. Saranga palalok le surau. Yang dua ngalai me, terus mili me, yenzo apeu piat si me. Biro ma, mei mau piat si me, ngatata mi dia piat si me. Eri mita tu sing gue mau gue ti gue kaya me, ma sa. Season ni aku suruh habis dah. Terus milih me,
Lujudo osa wewe turu nai nga chinye pi lemi, chinye pi pi ime so babio ala. Nga chinname. Nga chinname. Piro ma nga balomne. Nga dao. Nga ye da eintiane sweto piro. Nga lane nga kura yeye sasa tamme. Tino buwa ma songshong kere yare miyai shileme. Sala lebe tino go songshong bu piense nire saramana luya di amyai shire. Tu piense nare. Tame che doni go monmaro. Lowa ti tame yare kuha. Elo, piasimi hu so de diire nge koma hola. Tame de koro diire leko. Sorry, koro di lego mouto mude pien penle di trogo luamo yu tro di achi do jirema. Keke do senja lire. Hallelujah. Payad kenga chenaro ye yandu go piasibo pien senta bida chenaro ga lai so ya. The battle belong to God. The rest belong to man. Pian pio. The battle belong to God. The rest belong to man. ไปไล่ไปติโอปามาอามาคันจะมาเป้တော့တဲ့ချိန်မှာမျော်လေးချက်မရှိတော့ဘူးမျော်လေးချက်မဲ့နေပြီအားကိုးစရာမရှိတော့ဘူးတကားပြေးလိုက်ပါဘာတူမှာဖုံးမဆက်တော့နဲ့ညင်ဝတ်စွာနေပါ Be still and know that I'm God နောက်ကနေရန်သူလိုက်လာပြန်ရန်သူကကြွေးကြော်ရလိုက်လာတာငါတို့ဖြစ်စီမယ်စာရမဏကဖြစ်စီဖို့ကြာစီထားပြီဒါကျွန်တော်အမျိုးထဲမှာခရစ်ယာန်နေဖြစ်တော်ညာလဲစာရရဲ့ဖြစ်စီခြင်းအကြီးကျယ်ခံလိုက်ရအားကြောင့်တလားဒီရောက်နားမလဲကျွန်တော် ဆုံးဖြတ်ချက်ချလိုက်တယ်ကျွန်တော်အကူသေသွားပြီတဲ့နောက်ပိုင်းကလည်းကျွန်တော်ဆုံးဖြတ်ချလိုက်တယ်။ငါရောက်တဲ့နိုင်ငံမှာငါညီကိုမောင်နှမတွေစာရင်ရဲ့ပြည့်ရဲ့ဘယ်လိုအောင်မြင်ရမလဲဆိုတဲ့ဒီကိုငါရောက်ပြောမယ်။ငါဝင်ငါသွားမယ်။ကျွန်တော်ကိုမျက်လုံးကျွန်တော်ပြန်မြင်တယ်။ကျွန်တော်အမျိုးသားပြဿနာတရားဟောပွဲနောက်ဆုံးလုပ်တဲ့အချိန်မှာသူအရင်နောက်ဆုံးလာ။ကျွန်တော်သူကြည့်ရင်ညီလေ
လူတွေအများများတော့ကျွန်တော်အချိန်မပေးလိုက်နဲ့ကျွန်တော်တို့မှာ subject ကိုဝေငှချင်တဲ့ subject တွေကလူတွေကပုံစံမတူကြမတူတဲ့အခါမှာကျွန်တော်တို့ကဒီပရိသတ်ကိုဒီလိုဟောရတယ်နောက်ပရိသတ်ကိုဒီလိုဟောရကျွန်တော်အကိုတယောက်တည်းတော့ပဲကျွန်တော်ကဒီ message ကိုပေးလို့မရအောင်လူများတွေလိုအပ်ချက်တွေအများကြီးရှိတယ်သူကကျွန်တော် the right message ကျွန်တော်မပေးနိုင်ခဲ့ဘူး He doesn't know how to resist the devil ကျွန်တော်တို့ရဲ့အလုတ်ကတိုက်ဖို့မဟုတ်ဘူးစာတန်ကိုသင်ပေတော့မှတိုက်လို့မရအောင်တိုက်ဖို့လည်းမကြိုးစားနဲ့စစ်ပွဲရဲ့အတာဖျားသခင်အတာဖြစ်တယ်။ဒါပေမဲ့အရေးကြီးဆုံးကဖြစ်နေတဲ့အချိန်မှာသင်ဘယ်လိုညင်ဝတ်စွာနေရမလဲဆိုတာသင်ယူတတ်ဖို့လိုတယ်။ညင်ဝတ်စွာမနေတတ်ရင်သင်စားတော့အောင်နိုင်ခြင်းတစ်ခုပဲပြောမယ်။ Simply do not get in the ring. တွားပြီးတော့မှဟိုလက်ဝိဟိုစင်ပေါ်မှာတွားပြီးတော့မှဒီလိုတော့လုပ်လို့မရအောင် just simply do not get in the ring တွားပြီးတော့မှအဲ့ထဲမှာတောင်းဝင်တိုက်စရာအကြောင်းမရှိဘူးကျွန်တော်တို့ကလည်းတိုက်ခွင့်ဖရားမပေးဘူးလက်ဝါကတ်တိုင်မှာဖရားခင်တိုက်ထားပြီးပြောချင်တဲ့အရာကရှင်းရှင်းလေးပဲဖရားရှင်ငါ့အတွက်လှုပ်ထားပြီးတဲ့ညင်ဝတ်စွာနေပြီးတော့ကြောင်ပြောမယ်ညီကောင်မတော်တို့အောင်မြင်ခြင်းမပေးခင်မှာအရင်ဆုံးဖရားသခင်ကသူ့ရဲ့မျက်မှောက်တော်တွေကိုအရင်ဆုံးဆွဲဆွဲခေါ်တယ်တင်းမျက်မှောက်တော်ထင်မရောက်မချင်းတင့်ကိုစာတန်ဆွဲချလို့ရတယ်မျက်မှောက်တော်ဆိုတာနားလည်အောင်ပြောမယ်ဆူတောင်းဖယားနဲ့ဆူတောင်းတဲ့ခါမှာဖယားနဲ့ဝစ်ပြုတ်နေတဲ့အချိန်မှာဖယားတင့်နာမှာရှိတယ်ဆိုတဲ့the presence of god ဖယားသခင်တင့်နာမှာရှိတယ်ဆိုတဲ့တတ်သိဖယားသခင်နဲ့တင်ကိုးကွယ်တဲ့အချိန်မှာတကယ်ပဲ literally အခုဆရာခွာကကျွန်တော်နာမှာရှိတဲ့တော့ဖယားနဲ့အတူရှိခြင်းခံစားတဲ့တတ်တာရှိဖို့အမှန်တရားရဲ့ကြီးတယ်ဖယားနဲ့ယဉ်နီးတတ်တဲ့အတ္တဖြစ်ဖို့ဘာသာရေးရဆူတောင်းနေတဲ့စာရန်ကိုလုံးဝမနိုင်နိုင်ဘူး
ဖျားသခင်ကျွန်တော်နားမှာရှိတယ်ကျွန်တော်ကိုကျွန်တော်နားမှာရှိတယ်ဆိုတဲ့စိတ်ချမှုဖျားသခင်ကျွန်တော်အောင်မြင်ခြင်းပေးမယ်ဆိုတဲ့ဒီထဲမှာအာမခံချက်အတွင်းသက်တည်မရှိဘဲနဲ့စတာတန်ကိုဘယ်တော့မှမနိုင်ဘူး လုံးဝတိုက်ဖို့ခင်ဗျာစိတ်မကူးနဲ့စစ်ပွဲကိုသင်ဘယ်တော့မှမနိုင်ဘူးကောင်းငယ်တမန်မင်းမိခေလာတော်မှာမောရှေရဲ့ကိုခန္ဓာနဲ့ပတ်သက်ပြီးတော့စာတန်နဲ့အငင်းပွားတဲ့အချိန်မှာမိခေလာတော်မှာစာတန်ကိုဘာမှမတိုက်ခိုက်ခဲ့ဘူးသူပြောတဲ့စကားတစ်ခုမှရှိတယ်ဘုရားခင်သိရင်ဆုံးမပါစေ The battle belongs to God. Key down, Piatkin, Halas, Midran Lumiurigo, Aumin Chim Pedro Machima. Key down, Pia, a two can get it. Gong net the lima. ကြည့်တောင်နဲ့ဖယားနဲ့မိတ္တဟာယဖြစ်ခဲ့တယ်အတွေ့ခံခဲ့တယ်အဲ့ဒီအတွေ့ခံခဲ့ပြီးတဲ့အခါမှာဖယားမျက်မှောက်တော်တဲ့ကြည့်တောင်ရောက်တက်သွားတဲ့ဖြစ်တဲ့အတွက်ကြောင့်နေတက်သွားပြီးဖြစ်တဲ့အတွက်ကြောင့်ဖယားရဲ့မျက်မှောက်တော်ထဲမှာဖယားမျက်မှောက်တော်ဆိုကျွန်တော်ရှင်းအောင်ပြောမယ်ကွာဖယားကိုဝစ်ပြူကိုးကွယ်နေတဲ့အချိန်မှာ လုံးဝမွေးလျော်သွားတဲ့အတ္တပျော်မွေ့သွားတဲ့အတ္တဖယားကိုနားမှာရှိတယ်ဆိုစိတ်ချမှုရရသွားတဲ့အတ္တရသွားပြီဆိုရင်ခင်ဗျာစိတ်ချတော့အဲ့ဒီတိုက်ပွဲအကုန်ဖယားတိုက်လိမ့်မယ်ဟာလေလုယာဟာလေလုယာဆိုတော့ဖယားသခင်သူနဲ့အတူရှိကြောင်းတတ်တေကိုကြီးတောင်ရလဲရသွားကိုကြီးတောင်တိုက်စရာမလိုဘဲ ตองแน่ฉีไล่ละอกုံเปลี่ยนไข่เนี่ยจောက်ตัดเตะหลูอกုံเปลี่ยนไข่เนี่ยเปลี่ยนตัวได้หลูเท่มาจั่นได้ตาซอยเนี่ยเสร็จบ่รอกว่าเด้เมลูนะสุคว้ยไข่ไล่คุยหลูตอกเตะหลุนละคุ่นเนี่ยตอกเตะหลุนนักคู่ยวยไล่ไอ้แท้เนี่ยเมยวยเปลี่ยนเปลี่ยนยวยหลูต้องอย่าไปยวยไข่ไอ้หลูต้องอย่าดอกมาไม่ตัดหยอกจ้วยจ่อยุงเนี่ย အောင်မြရတဲ့အခွင့်ကိုဖျားရှင်ပြင်ဆင်ပေးခဲ့တယ်။သူတို့နဲ့အတူဆူတောင်းတော့ကိုကိုယ်တိုင်ဖျားမျက်မှောက်တော်တဲ့ဝင်တက်တဲ့အချင်းကိုရယူပါ။တယောက်တည်းကိုဆုမတောင်းတဲ့ဝင်ရတဲ့ပွဲဖြစ်လာခင်ဗျာဟိုလူမေးတယ်ငွေကြေးပြဿနာဖြစ်လာပြီ။ဒီနိုင်ငံမှာနေဖို့မနေဖို့ကိစ္စတွေပြဿနာဖြစ်လာပြီ။အိမ်တော်ကြီးပြဿနာဖြစ်လာပြီ။ အခုအမေရိကန်မှာဆိုအရန်တနာဘောင်းတယ်တော်တော်များများမိမ့်မာတွေဖောက်ပြန်လာများတယ်ယောက်ျောက်ထားခဲ့ပြီးတော့နောက်ကျွန်တော်လိုက်သွားတယ်ချင်မအင်မတားမှဝမ်းနေချေကွဲနေယောက်ျားတွေများရွယ်အိမ်တော်ကြီးပြဿနာများရွယ်လူမှုရေးပြဿနာများရွယ်ငွေရေးချေပြဿနာများရွယ်မမပြည်သားတွေလူတတ်မှုဖြစ်နေကောင်းတွေများရွယ် မိမကတညလုံးအလုတ်လုတ်လာတယ်။ယောက်ျားဟာခါဟာခါချင်းယောက်ျားအလုတ်တို့ပြီးတော့တညလုံးတော့နိုင်ရှိပေါ်တော့ကြံလာ။ဒါနဲ့လေအိမ်ထဲပြောင်းဝင်လာတဲ့ယောက်ျားကိုဒါနဲ့ထိုးချတာချက်ဆက်ချက်ကြော်တယ်။ဝဲချင်းပြီးတည်တာခရိယာ ဘာလို့ဖြစ်ကုန်လဲကျွန်တော်မသိတော့ဘူး။စာရကလူယူသွားတယ်။စာရကလူယူသွားတာ။စာရလူယူသွားတဲ့အတွက်ကြောင့်မိသားစုတွေမှာမေတ္တာစွာမရှိတော့။ဆရာရဲ့အဲ့လိုမှတင့်ကျမတို့ဒီနိုင်ငံတော်မလာပါဘူးဆရာရဲ့။ ယောက်ျားမယောက်ျားသာဖောက်ပြန်ဖို့ကျမတို့မရှိခင်ချိန်တုန်းကဒီလိုမျိုးလေးကြိုးကြိုးစားစားနဲ့တကယ်ပါသူပြောပြချင်ကျွန်တော်မြေးတော့ကြတယ်ကျုပ်တလုံးပဲဝယ်စားနိုင်တဲ့ချိန်ပါတဲ့ကျုပ်လေးချက်ပြီးတယောက်တစ်ချမ်းစားခဲ့ရတဲ့ဘဝပါ
diau lah deh cima. Kali itu yang ne cuma utah ke berat tuan. Kriya me. Tapi ya amil yang payah deh. Tak kukup je lain. Kali dia apel, ye tak mido pihon pangkai ne. Kau malih ya tu ye jizau kolar, encik mana show ni do? Tu ye mau ni di, ni malih di si do. Macam tak lu apel ya? Ni alam yo pungzan ne, ni meso ngai mana mana ni lu jolai ta. Cacing fokus do ye utai ne. Amu apa le so? Verbally abuse. No ne sogar le so bro. Cacing apel panwar ne. พี่อ่ะยิงกวยน่ะจ้ามาเด้อจนเราท่องแท้ဝင်อ่ะจนเราบ่มาไม่ผิดบ่สิอ่ะตะมี้ก็จนเราท่องแท้แท้ยัดเด้อสุดะเปิ้ลโหมิตรดิเลยมิตรสุก็บ่มิตรมาไม่ใช่ดอกดีเอ็งนี้เวถ่าเด้อบ่ลงอ่ะดอกมาเลยพยามาป่าลายเฮาส์สต็อปขึ้นเด้โฮมบ่ผิดผู้ ไอ้หนองนี่เป็ดสีกงบีตาตะมีดิโยยวินกงบีอเมวไอ้ตะมีเนี่ยก็อะแยกไตไปแล้วเปลี่ยนตับไล่เด้อยูดันตัดแต่มาทีเนี่ยอีแยกปลิ้งก็ตอกไตๆๆๆเนี่ยนิมันต้องตีตัวล่ะมุ้ยกาซะคลีลี ကလေးမွေးပြီးတော့တပတ်လောက်ကြာတဲ့ချိန်မှာယောက်ျားနောက်ကြီးစားရှိတယ်ဆိုတော့တည်င်းကြာတဲ့ချိန်မှာသူ့ယောက်ျားပြတ်မလာခင်မှာမွေးကစားကလေးလေးတပတ်ကျော်လေးပဲရှိတဲ့ကလေးတို့ဓာတ်နဲ့ခုတ်ပြီးတော့အပိုင်ပိုင်ဖြတ်ပြီးတော့တတ်ထားတယ်။ဝါမြန်မာပြည်ကနေပြတော့ဘုရားသခင်ကနိုင်ငံခြားတွေပို့တာကသူ့ဘုန်းတော်အတွက်ပို့ပြီးမှဒီနေ့ကြားတဲ့တည်င်းနေရာမဟုတ်တော့ဘူး။ဝိုင်းအနောက်ကရန်သူလို
Paro bhinga tapo tu gure lane nga piasi ne. Atin ori piasi bo chansi ne. Ain down nego piasi bo chansi ne. Atata rego piasi bo chansi ne. Dame apechen in yugo mon maro. Then paya the kin se kain tare amu. Jido amu the kuma piwe ne do di loka te ama tatwa basi ne. Then pure a mood to cool them a pure meow. Him a mood was only alone to no abbey man. Lumia not talk with a payamud on my song, man. Payat can she man who do you may in a suit on by payat a tan giant jarret and pepper tata loba. But do go, mamma, John. Attend I ye, attend do re, attend I ye. Come out a mule, Piolim, who are little level at the Ali Lolevala, Paya Kaina, go low summer, Tate Pala, and Troco Wonkalim. In a Pietana, woman, my age up. Payama, she did attend Luigi, the Pia, oh, Sony, the Kama, the Tenor, the Piacini Jara. Sara Loni, the Yare, then oh, a Tenor, the Pietana. Ain't no Yema Pietana Chin. John Atlanta, Torachima. ดูไงเลยเตียบ้านนี่บ่าได้ยงนี่บ่าได้มาซอยเตลุลิอ๋อลิงวินนี่บ่าได้มาซอยอะลิเมียวตันซีถ่าได้อย่าเลยชิไอ้จูลิเนี่ยลิจูลิเนี่ยอะลิเมียวกาถ่าได้อะดิโมเดมาชิเดสบ้าอะดิเฮาซวยผุบรอซีเครทิโอยัดตัดตาชิงเลยอัตตะปี่ดาเนี่ยตู้อเตดันชาร่อม เดตาตมีดิโกเตอาภิญมีมีกินพากินเนี่ยอาลงจ้าบาซิโอเคดีมาจ้าနေတယ်พากินมีกินอาลงจ้าပြောမယ်တင်းတို့ဖျားသခင်ရှေ့တော်မောက်ကိုတိုးဝင်ပြီးတော့ဖျားမျက်မှောက်တော်ထဲမှာမနေတတ်တွေ့တင်းတို့မိသားစုကိုစာရန်ဖြတ်စည်းဖို့ကြံစီနေတယ်တင်းတို့တာသမီတွေကိုဖြတ်စည်းဖို့စာရန်ကြံစီနေတယ်အာလုံးနားရှိတော်သူမိတွေကကြားပါစေ Which is Tanji Sutang Yonemapi, Payam Yamoto, Payam Yamoto, Shion Jonopiopiame.
Shiyang biyo me. Chano di nai ngay yao doa chano tembe bhi doa bhe. Nene tembe me. Tembe me. Luma tong bhaen shire. Alo mami tama ma khanda se winye. Tiye su taong chiyan khanda u dao ma chao naan diwe. Tiye su taong chiyan seko ma chao naan diwe. Winye ne ma su taong ma chiyan tem ya mao ma khan zayao. Winyin tega ni payao su taong de atata ma shi de yue din payao me mao to ma khan zayao. Ima ji chong piyo me. Tien atata ma payao ao nye chen ma peke. Tien atata ao payao shen ao nye chen ma peke ma tien o ajin zong payao me mao to de ma payao piu bien chen ne. Hallelujah. Intimate relationship. Good job.
Yesu Christo Ame, we call a winning deck of the mission. Leaning. They are a shock at a deck of the mission. Those are good things, Lolo. I never shake it. Saturday. So, the winning of the mission, leaning. Zadia, don't you? So, do I owe you can in a way? Those are good at the limit of control. Timmy told him, winning ticket, you know, general winning was the same with Arrow. Zadi winning the same with Arrow. General winning, winning to sing that. But you got that winning, winning, look at that way. That's how I'm going to go. Winning, winning, look at that. I mean, I don't know what you're doing. See, I'm not going to be able to do it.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  So, see, Linish is better. I mean, Linish is starting to be able to do it. Also, I feel also. Those are good nigga. Nippon, those are good nigga. Sakin at the shaker. Linda, those are goa. I need a tough chance. Thank you. Did I mean? Kaina, I am. But what will I wear? Hello? Yap, will I wear? Hobby. Kaina, I mean, now, follow me. Nyera pada kaina zati la winning zati zati okay abila winning sono chi winning ga nyera zati go zati ga sorry zati ga winning ta nyera chasi tale tabe ito le ja ko dua zati go winning ito a zati very good ja ko ga ba lai lo le kwe lai ta le ma thaw chi ya u a nyera ma tha Ishamilane is a Padua Zadi Padua winning. Ishamilaga Ishamilaga Zadi is a guy winning. Padua Akoji like a Yera Zadi Akoji. See? Jota Ane Akoji Ekola to Yasabe. Jota ka winning. Janet Aloga Zadi Tuko Aloga Zadi. Sadia Mera Chessi was Jessica. Sadia Mera Doma, Sadia Mera Chini. Hola, Jama Mamma, go back up with your sunset. Now when you have that on a machine. Sister, we don't want to get up. Yes, I said. That's serious, you know, you are not. I mean, do you have waiting? Come on, even I eat it all. Sadi, a baby, and a willing, baby, now, who saw Lacune, go hold that in the willing. And it's Sadi that was shit. I mean, no, yeah, do you have waiting? Come on, what do I get? Yeshu, Fredo, Aki. เนี่ยพยายามเนี่ยสักทีเดียวแต่ละเจ้าเนี่ยชี้ยันเนี่ยอันนี้มวยวันนี้พยายามเนี่ยจะสักทีตัวละเจ้าชี้ยันเลยเจ้าเดียวเนี่ยแต่ละเจ้าเนี่ยทุกชั้นเจ้าเดียวอยู่วันนี้สักทีอยู่วันนี้วิ่งลูกชิดวันนี้ไอ้เจ้าเนี่ยชิมาลักษณะตั้งแต่ดูสิลักษณะตั้งแต่ยามาเลยสุดคลีนเนี่ยเดียวมวยไหลมาลูกเด็กเลยมวยไม่ใช่ปะล่ะ โอ้โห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 โ
ဖြစ်တယ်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 ဖြစ
တာတော်တော်ကြာတယ်အပြန်လွေးလို့တရားမကြိုက်ဘူးရှင်းပြတာမရောတယ်အဲ့ဒါကြောင့်ပြောတယ်မင်းတို့ပြောတဲ့အခါစားမင်းတို့ချက်တာပတ်တော်ဆူတောင်းလို့ညာတော့ဘောဆူတောင်းလို့အဲ့ဒီအတ္တတာနဲ့တော့မရှိလားကိုယ်ရှင်တော်တော်လေးလေးပါဆက်ပါရှင်အဲ့တော့ဘာကိုပြန်ဖြစ်စာပြအားကြီးနေတယ်ဆိုဒီစာကြီးကြောက်တော့စူတောင်းနေတယ်ချင်းဒီစာကြီးတယ်အများကြီးပဲဘုရားကြီးကျွန်တော်ပြန်ကျွန်တော်ပြန်ဒီလိုကနေဒီစုပြီဒီလိုစူတောင်းတယ်ဒီတော့အဲ့ရှင်ကိုကျေးဇူးချင်းဘုရားဘုကောက်ပဲတယ်ကောက်တော့ဘုကောက်စီပြတ်တယ်မင်းကြီးတယောက်ကတနေ့မှတစ်ခါပဲဝင်ခွင့်ရှိတယ်။ဒီနေရာမှာဖခင်ကအလုပ်လုပ်တယ်။ဒီတိုင်းပဲကျွန်တော်တို့တဲတော်သုံးဆင့်ပြန်ကြည့်လို့ဝิญဉ်ကိုလည်းလူရဲ့ခန္ဓာကိုပြန်ကြည့်တဲ့အခါမှာဖခင်ကအတွင်းခါမှာပဲအလုပ်လုပ်တယ်ဖခင်။အတွင်းဆုံးခါမှာအလုပ်လုပ်တယ်ဖခင်။ဒီထဲမှာကကိုးကွယ်ခြင်းကိုဖခင်လိုချင်တယ်ဖခင်။ဝิญဉ်ထဲကနေကိုးကွယ်တာကိုလိုချင်တယ်။ဖခင်ကကျွန်တော်တို့ကိုဝิญဉ်ထဲကနေပြီးဝิญဉ်အချင်းပေါင်းဆက်ပြီးတော့မှ like a intimate relationship ဖြစ်စေချင်တယ်။ဖခင်ကကျွန်တော်တို့အသက်တာကိုအဲ့လိုအလုပ်လုပ်ချင်တယ်ဒါပေမဲ့ကျွန်တော်တို့ဘယ်တော့မှဒီနေရာကိုမရောက်လာဘူးမရောက်လာဘူးကျွန်တော်ဆူတောင်းလဲဆူတောင်းလဲဆူတောင်းလဲဆူတောင်းရင်းနဲ့ဆူတောင်းနေရင်းနဲ့ကျွန်တော်တို့အချက်တစ်ချက်ပေါ်လာတယ်လောက်ရမယ်အချက်တွေလေဖျားခင်ပေါ်ပြလာမသိပါဘူးဆိုတော့ဆူတောင်းချက်ကိုထားပြီးတော့ထလုပ်တဲ့အဖွဲ့လည်းရှိတယ်မိသွားမှဆိုလို့အဲ့လုပ်တဲ့အဖွဲ့လည်းရှိတယ်ဆိုခန္ဓာနဲ့စိတ်ကိုမကြော်နိုင်ဘူးဒီနေရာဒီနေရာရောက်တော့ဟိုလဲဒီလဲနဲ့ဟိုဘောနော်ဘလို့ဖြစ်နေဆိုတော့အဲ့ဒီခန္ဓာနဲ့စိတ်ကိုလုံးဝငြိမ်းသွားပြီးတော့မှဝิญဉ်ထဲကနေဝိပုတ္တလာရင်လေကိုယ်ခန္ဓာတစ်ခုတုံးကလေထဲမှာမြောက်သွားတယ်လို့ခံစားရတာ
ဘုရားသခင်မြတ်ဘာဆိုဘုရားအသက်ရှင်ခြင်းကိုခမရသိနိုင်ဖို့ကခန္ဓာနဲ့စိတ်နဲ့ကိုယ်ကိုယ်ယုံနဲ့မသိနိုင်ဘူးဝိညာဉ်နဲ့ကိုယ်ကိုယ်မှာခမရသိတယ်ဒီနှစ်ခုနဲ့ပဲတွားနေခမရဘာသာတခြားဘာသာနဲ့အတူတူပဲဗုဒ္ဓဘာသာဟိန္ဒူမွတ်စလင်အကုန်လုံးနဲ့အတူတူပဲခရစ်ယာန်တွေလည်းဒီတိုင်းတွားရင်အတူတူပဲအားလုံးကဘာသာထဲမှာခန္ဓာနဲ့စိတ်နဲ့ပဲတွားတာဒါပေမဲ့ဘုရားကကိုယ်ကိုယ်တဲ့ခါမှာဝိညာဉ်နဲ့ကိုယ်ကိုယ်စေခြင်းနဲ့ဘုရားရှင်ဖြစ်တယ်ဝိညာဉ်နဲ့ကိုယ်ကိုယ်စေခြင်းနဲ့ဘုရားဆိုတော့ဒီနေရာကိုရောက်လာဖို့ကအ ਨੇ စုတနိုင်ကြဘာပဲဖြစ်ဖြစ်ငါဘုရားမျက်မှောက်တော်တဲ့တိုးဝင်မယ်တိုးဝင်မယ်တိုးဝင်မယ်ဆူတောင်းတယ်ဆူတောင်းတယ်ဆူတောင်းတယ်ခန္ဓာကိုယ်လုံးဝညောင်းတည်ဖြစ်စေပါတည်ဖြစ်စေလုံးဝအဲ့ဒီခန္ဓာကိုလုံးဝမေ့ပလိုက်တယ်စိတ်ထဲမှာတွေးတောချင်တဲ့အရာတွေအားလုံး shut down အကုန်လုံးနိုင်ဖို့ကအ ਨੇ စုတနိုင်ကြတယ်အဲ့ဒီအတွေ့အကြုံရအောင်ယူပါခန္ဓာနဲ့စိတ်ကိုကြော်သွားပြီโอ้สวยญิงตะชิ้นอยู่ยาอะยินซงพยาเนี่ยซัดตุ่ยတော့มั้ยဆိုရင်လေ experience อันนี้น่ะบายาติล่ะ peace why he's a prince of peace ญิงตะชิ้นอะရှင်อะยินซงญิงตะชิ้นยาล่ะกูมาปยัตนาคักแค่ฤชิมั้ยวงสวยมีเกโกยีเนี่ยโหล้างชะไล่ตัวเววงสวยชินตัวได้ไม่จาพยาทะคินကိုယ်နဲ့ရှိတယ်ဆိုတဲ့အဟောက်ကျွန်တော်မပြောပြတတ်ဘူးအဲ့ဒါ။ဘာဆိုပြောပြလို့မရတဲ့အရာကြီး။ပြောပြလို့မရအောင် I don't know how to describe ဘယ်လိုပေါ်ပြမှန်းကျွန်တော်မသိဘူး။ဒါပေမဲ့အဲ့ဒီအရာတောင်အရာရစေချင်တယ်။ကျွန်တော်ဗမာပြည်ကနေပြီးတော့မှချက်ရှာစွန်းကိုကျွန်တော်ရေးလဲကောင်းကောင်းစားလာတယ်။ဒါပေမဲ့အဲ့ဒါကိုကျွန်တော်ဘယ်လိုပြန်ကောင်းတဲ့ဝါပဲပြောနေကောင်းအဲ့လိုအခုကျွန်တော်ဖျားကိုဖရားတကယ်ကျွန်တော်အရင်ကောင်းနေကွာလို့ကျွန်တော်ပြောမယ်ကျွန်တော်မှဘာဆိုအဲ့ဒီအတွေ့အကြုံခံစားမှုတဲ့အခါမှာကောင်းနေကွာဆိုတဲ့ဇကားထက်ဘာရှိသည်လဲဆိုတာကိုကျွန်တော်ရှာတယ်ရှာလို့မတွေ့တော့ဘူးဖရားကောင်းမြတ်ခြင်းကလေစကလုံးမမိဘူးဖရားရဲ့ကောင်းမြတ်ခြင်းကိုပေါ်ပြနိုင်တဲ့စကလုံးမရှိသေးဘူးအဲ့ဒီထဲရောက်သွားတဲ့အခါမှာလေဟိုဘာနဲ့တူသွားဆိုတခြားသောကဘာသားကဲ့သို့တူသွားတယ်ကိုနဲ့ဒီလောကဘာမှဆိုင်လို့ဖြစ်သွားပြီးတော့မှအဲ့ဒီအချိန်မှာဖခင်ကမင်းနဲ့ငါအတူရှိတယ်ဆိုတော့တသက်ကိုလုံးဝပေးတာအဲ့ဒီတသက်ကိုရတာဒါဝိဒါကြောင့်ဒါဝိကဂေါလိယနဲ့ရင်ဆိုင်ရဲတယ်ဖခင်အကြောင်းသိပြီမြဲခွန်အားရှိမြဲဒါရေးကြွန့်ကြည့်မြဲအဲ့ဒီအတွေ့အကြုံကိုရှော့လို့မရတဲ့အတွက်ကြောင့်ဂေါလိယကိုသွားမတိုက်ရဲဘူးအဲ့ဒီအတွေ့အကြုံရှိထားတဲ့ဒါဝိကလေးကတိုက်ရဲတယ် why ပေးတဲ့အချိန်မှာပြောတဲ့အရာတခုသူ့ဘက်မှာဖျားပါတယ်ဆိုတာလုံးဝစိတ်ချတယ်ဘာလို့စိတ်ချတာလဲဖျားနဲ့သူနဲ့က intimate relationship ရှိထားပြီးသားဖြစ်နေလို့အဲ့ဒီခါမှာသူပြောတဲ့စကားရှင်းရှင်းလေးပဲမင်းဟာဒါရီလှနေကိတုံနေနဲ့လာတယ်ငါကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဖျားရဲ့နာမနဲ့ငါလာတယ်လာယုံလည်းမဟုတ်ဘူးတခါတည်းသူကပုံဖော်ထားပြီးသားဖျားသူ့ဖော်ပြထားပြီးသားငါမင်းကိုဒီနေ့လဲပင်းဖြတ်မယ်မင်းရဲ့ကိုယ်ခန္ဓာငါငှက်စာကျွေးမယ်ဒီနေ့ကမင်းတို့ရှုံးနေရနေရဖြစ်လိမ့်မယ်ဘာဖြစ်လို့ तू တိနေတာလဲ तू ကဖခင်မျက်မှောက်တော်ထဲမှာနေတတ်တယ် hallelujah ခန္ဓာစေခန္ဓာပြန်ရောက်လာစေစေကနေခန္ဓာခန္ဓာနဲ့စေစူတောင်းနေနဲ့လောက်ရမယ့်အရာတွေပေါ်လာကိုရောကျေးဇူးတင်ပါတယ်ကိုရောအချက်လက်တွေအားလုံးပြီးတော့စူတောင်းဖះကိုကိုယ့်ရဲ့အချက်လက်တွေတင်ပြပြီးတော့ဆူတောင်းနေုံနဲ့မပြီးဘူးဆူတောင်းခြင်းဆိုတာကဖះကိုစကားပြောတယ်လို့ကျွန်တော်တို့နှစ်ပေါင်းများစွာထင်ခဲ့တယ်မှတ်လားမဟုတ်ဘူးဆူတောင်းခြင်းဆိုတာဖះအတန်ကိုနားထောင်ခြင်းကိုကပြောတာမဟုတ်ဘူးပြောတန်ကိုပြန်နားထောင်တတ်တဲ့အတ္တတာကဆူတောင်းခြင်းအတ္တတာဖြစ်တယ်ဘယ်ချိန်မှမဖះတန်ကိုကြားတတ်လဲသိလားဝိညာဉ်နဲ့ကိုယ်ကိုယ်တဲ့အချိန်ရောက်လာမှကြာတတ်တယ်ဒီနေရာရောက်လာမှကြာတတ်တယ်အဲ့ဒီအချိန်မှာဘုရားဆစကားပြောပြီးမင်းဘသူ့ကိုချီနှောင်ထားတဲ့အရာတွေရှိတယ်မင်းတတ်တာမှဒါလေးလှုပ်ခဲ့တာမင်းအယားမားတယ်တော့ငါသားမင်းဒီလိုစကားမပြောသင့်မယ်နဲ့ပြောလိုက်တယ်ငါသားမင်းအတွက်တော့အဟုတ်ကြီးဖြစ်ပေမဲ့သူ့အတွက်မဟုတ်ဘူးတော့ငါသားပေါ်ပြပြီတခါလေးမှလေးကျွန်တော်နှစ်ပေါင်းပြည့်ကဖြစ်တဲ့အရာတစ်ခုရှိတယ်ဘာမှမသိဘူးအထဲမှာအများကြီးကြောက်လန့်နေတာအကုန်အဆင်ပြေတယ်ငွေကြေးရစအကုန်အဆင်ပြေတယ်ဒါမဲ့လေတကူဖြစ်လာတော့မစိတ်ကြီးအများတန်းကိုလွှမ်းခြုံနေအဲ့ဒါကြီးအရင်ကြောက်စိတ်ဝင်တယ်အထူးဖြင့်ရာတီဦးတို့အုတ်သွားရင်ကျွန်တော်နေလို့ထိုင်လို့မပြောဘူးနှစ်ပေါင်းများစွာကျွန်တော်ဖြစ်ခဲ့အဲ့ဒါစာရမဏေလောက်ရတကူမပြောနိုင်ဘူးတကူဖြစ်လာတော့မလားဖြစ်လာတော့မစိတ်ကအများတန်းချောက်လန့်နေတယ်အဲ့ဒါစာရန်ကျွန်တော်တို့လုံနေတာ
အဲ့ဒီဟာကိုနှစ်ပေါင်းများစွာခံခဲ့ရတယ်တခုခုဟုတ်လားသူများတွေပျော်ရွှင်နေပြီဆိုလဲကိုလိုက်ပျော်ရွှင်မိမယ်လေအထဲမှာတခုခုအဲ့ဒီအရာကြီး feeling ဝင်လာရင်ကြောချက်ချင်းကိုကိုငြိမ်ငြိမ်ကြသွားဘာလို့မှမသိတော့အဲ့ဒီအထဲမှာကျွန်တော်မဝမ်းမြောက်နေတော့အဲ့ထဲမှာကျွန်တော်မပျော်ရွှင်နေတော့ချက်ချင်းအဲ့ဒီနေရာနဲ့ကျွန်တော်ကောက်ထွက်သွားတယ်ကိုဘာသာတောက်တဲ့အဲ့ဒါ depression အစပဲဘာလို့မှမသိတော့နောက်ဆုံးဘလို့ပဲဖြစ်ဖြစ်ကွာလို့ငါလေးလို့အဲ့ဒီမျက်ပေါက်တော်ထဲမှာရောက်ပင်နေတော့ငါရဲ့အတ္တတာအတ္တမရှင်ချင်တော့ဘူးဖယားဖယားလို့ပြောနေမှာငါဖယားတူရှိခြင်းကိုမခံစားရပဲနဲ့ငါအသက်ရှင်ရတာတေတာပိုကောင်းတယ်ငါအဲ့ဒီမျက်ပေါက်တော်ထဲရောက်အောင်တိုးဝင်မယ်ဆိုပြီးတော့ဘယ်တစ်ချိန်ပဲဖြစ်ဖြစ်စေနာကြီးကြာသွားပါသေး7နိုင်ဖြစ်သွားပါသေး7နိုင်ဖြစ်သွားပါသေးငါဒီနေရာနဲ့မထောက်ဘူးကွာလို့ကျွန်တော်ဂတိနာမှာဒူးထောက်ချပြီးတော့မှတကောက်ပိတ်ပြီးတော့ကျွန်တော်ဖယားနဲ့အချိန်ယူတဲ့အချိန်မှာဝေါအဲ့ဒီထဲကနေလွတ်မြောက်တဲ့ခွင့်ဖျားရှင်ပြင်ဆင်ပေးခဲ့တယ်ကြောက်လန့်ခြင်းထဲကနေလွတ်မြောက်သွားတယ်စိုးရိမ်ခြင်းထဲကနေလွတ်မြောက်သွားတယ်ထိတ်လန့်ခြင်းထဲကနေလွတ်မြောက်သွားခဲ့တယ်မျက်မှောက်တော်သည်အရာခတ်သိမ်းကိုပြောင်းလဲသွားစေနိုင်တယ်ဟာလေလုယာအာမင်ညီဖျားရှင်ကောင်းချီးပေးပါစေအာလုံးတရားမှာ95ရာခိုင်နှုန်းကခန္ဓာနဲ့စိတ်စိတ်နဲ့ခန္ဓာအဲ့ဒီနေရာမှာပဲပတ်နေတာခန္ဓာနဲ့စိတ်ကိုရောက်သွားလဲဝိညာဉ်မရောက်ဘူးပြန်ဆင်းလာလဲခန္ဓာနဲ့ပြန်ဆူတောင်းလဲအဒီပေါ်ပြန်ရောက်လဲသူကသူအပေါ်ကိုမရောက်နိုင်တာဘုရားသခင်မျက်မှောက်တော်ထဲကိုကျွန်တော်မဝင်နိုင်ဘူးဖြစ်နေတယ် why နှစ်ပေါင်းများစွာဇာတိအစာကိုကျွေးခဲ့တဲ့မှာဇာတိကအာကြီးနဲ့ဝိညာဉ်ကတိုးထွက်လာလို့မရဘူးမျက်မှောက်တော်ထဲဝင်ဘူးတဲ့မောရှိအဖြစ်ဣတလလူမျိုးတွေဖျားရှင်ကဲနှုတ်ခဲ့တယ်မျက်မှောက်တော်ထဲမှာနေတတ်တဲ့ဒါဝိဒ်အပြင်ဣသလလူမျိုးတွေကိုဘုရားရှင်ကဂေါလိယက်လက်ထက်နဲ့ကင်နှုတ်ခဲ့တယ်နောက်ဆုံးတစ်ချက်ကျွန်တော်ပြောမယ်မျက်မှောက်တော်ထဲမှာနေတတ်တော်သူတယောက်ရှိတယ်အရင်ကငယ်73မှာယောရှုသည်ယေရီခေါမြို့အနားမှာရှိတော်မူစဉ်53တော့အရင်ကငယ်73ယောရှုသည်ယေရီခေါမြို့အနားမှာရှိနေစဉ်မျှော်ကြည့်၍လူတစ်ယောက်သည်ဓာတ်ကိုဓာတ်အိမ်မှာထုတ်ကင်လျက်ကန့်လိုက်ရက်နေသည်ကိုမြင်လျင်သူ့ထံသို့သွား၍တင်းသည်ငါတို့ဘက်၌နေသောသူလောငါတို့ယံသူဘက်၌နေသောသူလောဟုမေးသောထိုသူကထိုသူမဟုတ်ထာဝရဘုရား၏ဘိုးချေကိုအုပ်ဆိုးသောပုံမူဖြစ်၍ယခုငါလာသည်ဟုဆို၏ဖခင်ရဲ့တတ်တော်အုပ်ဆိုးတဲ့ကောင်းငင်တမန်မင်းတနည်းအားဖြင့်ဖခင်ကိုကိုစားပြုတဲ့ကောင်းငင်တမန်စစ်မြေပြင်မှာရောက်နေပြီ။ဒါနဲ့ယောရှုမေးတဲ့မိကုံးကကျွန်တော်ဘက်ကလားယန်သူဘက်ကလားကျွန်တော်ဘက်ကလားယန်သူဘက်ကလားဘာမှလို့မရှင်းဘူးဘာမှလို့ဒီလိုမျိုးပြန်ပြောတယ်ရန်ငါတင်းငါတို့ဘက်နဲ့နေတော့သူလောငါတို့ရန်သူဘက်နဲ့နေတော့သူလောမေးတော့ထိုးသူကထိုးသူမဟုတ်တယ်ထိုးသူမဟုတ်ဆိုတဲ့စကားပါတက်လားဟမ်ငါဘယ်သူမှမမဟုတ်ငါလာတာငါအလုတ်လာလို့ကိုငါလာတာဖယားနာမောက်ကိုစားပြုတ်ထားတဲ့ဖယားရဲ့တက်တော်ကိုရှုံးရတဲ့အခွင့်ကိုဖယားဘယ်တော့မပေးဘူးမင်းဘက်မှာလည်းမနေဘူးရန်သူဘက်မှာလည်းမနေဘူးဒါပေမဲ့ငါကဖျားခိုင်းတဲ့တိုင်ငါလုံးမှာဘာလို့ဖွက်လာတာလဲနောက်မှပြောပြမယ်ရေးကြည့်တယ်ညီကောင်မတို့တင်းရဲ့မင်္ဂလာဆောင်မှာဇပြည့်ရဲ့ကုံမယ်ဆိုတာကိုတင်းမသိခင်ကတည်းကကုံမယ်ဆိုတာကြိုတိတဲ့အတွက်ကြောင့်ယေရှုကတင်းရဲ့မင်္ဂလာဆောင်ကိုရောက်ရှိနေတယ်တင်းရဲ့အတ္တတည်းမှာနောက်နှစ်လပါဖြစ်မလားဆိုတော့ကြိုတင်သိတဲ့ဖခင်ကတင်းရဲ့အတ္တတည်းမှာယခုတည်းကတင်းအတွက်အလုံးလုံးနေပြီသားအဲ့ဒီအရာကိုကျွန်တော်သိရင်ကျွန်တော်ဖခင်သခင်လုပ်တဲ့အရာကိုညင်ဝတ်စွာနေပြီးတော့စကားတစ်ခွန်းမှမပြောဘဲနဲ့ဖခင်ခိုင်းတဲ့အတိုင်းခြေတလှမ်းစီလှမ်းသွားဖို့အင်မတန်ရည်ကြီးတယ်အဲ့ဒီအရာကဘာလဲဆိုတော့ခန္ဓာပြူတက်သိမ်းတော့မယ့်ချိန်ခန္ဓာပြူတက်သိမ်းတော့မယ့်ချိန်ခန္ဓာပြူတက်သိမ်းတော့မယ့်ချိန်မှာဘာရက်ကနေလဲသိလားရေရေဒီခေါရေဒီခေါမြို့နာမှာတို့ရှိနေမဟုတ်ဘူးလားဆိုရင်လည်းဘုရားသခင်ကငါတို့ဘယ်လိုလောက်မှလဲဒီမြို့ရိုးရအလောက်ကြီးငါတို့အောင်နိုင်ပါမလားစဉ်းစားနေချိန်မှာဘုရားက
မင်းတို့တိုက်ဆရာအကြောင်းမရှိဆိုတာသူတို့မသိဘူးလေယေရီခေါမြို့ဘုရားဘာလုပ်လိုက်ရသေးလားကျွန်တော်ပြောပြမယ်ယေရီခေါမြို့ပြူကြတာမဟုတ်ကျွန်တော် history လေ့လာတယ်ရှင်ယေရီခေါမြို့ပြူကြတာမဟုတ်ယေရီခေါမြို့မြေထဲကိုအပြားလိုက်ရေဝင်သွားတာမြူချပလိုက်တာအဲ့ဒါကြောင့်တသိမ့်လို့ရတာပြူချမယ်ဆိုယေရီခေါမြို့ကြီးကမြင်းမြင်းလဲလေးစီးသွားလို့ရတဲ့မြို့ဟိုဘယ်လိုခေါ်မလဲမြို့ယိုးကြီးမြင်းလဲလေလေးစီးသွားလို့ရတယ်ဆိုတော့ 4 lane ပေါ့ရှိတဲ့ဟာကြီးမြို့ရိုးရိုးဘလို့ဖြုတ်မလာပြားလိုက်ကြီးကြာသွားတာဘသူလောက်တာလဲမထာညီကိုမောင်မတို့သူတို့မတိုက်ခင်တည်းကကောင်းကင်တမန်နေအလုံးအဲ့ဒီပေါ်မှာအုံမိုးထားပြီးသားတော့မင်းတို့လောက်ရမယ့်အရာတကောရေဒီခေါမျိုးပတ်စကားတလုံးမှမပြောနဲ့တနည်းတို့တပတ်ပဲပတ်ဘာပြောနာလဲသိလားလားမင်းတို့တိမ့်ပိုက်မဲ့နေအောင်မင်းတို့ကြည့်စကားတလုံးမှမပြောနဲ့ဘာသိစေချင်တာကိုယ့်ရဲ့အတ္တတာမှာကိုယ့်အောင်မြင်ခြင်းပေးတဲ့အရာအရင်ဆုံးဖရာမင်းမြင်တတ်ပါစေဒါကြောင့်အာဗြဟံကိုဖရာတကယ်အောင်မြင်ကောင်းကြီးမင်္ဂလာမပေးခင်မှာဖရာပြောတဲ့စကားတစ်ခုရှိတယ် as far as you can see I will bless youAs far as you can see, I will bless you. Me belau mien nai le, nga me mien nai le di nga me o kaung ji pe nai ne. Nga ta ta me ya belau be so ba se, tene nga ta le ha, mi ta su te ma, lei ma zong ta le phit la me lo, khamya yong ji nai ye, khamya ari, so zong chin ne ma, kaung zong khamya mien nai ye, mien nai ne a ti phya kaung ji pe nai ne. Chano mi ta su te ma, chano a so zong myo lin chin me de gong, padu ta lo tem le so lao thai song ni ya de gong.အဲ့ဒီကြားထဲမှာကျွန်တော်အမေကငါသားတနည်းကဘာပတ်ပြီးတော့တရားဟောမယ်ဝန်ခံခဲ့တဲ့အရာကဒီနေ့ကျွန်တော်ခံစားရတယ်ဟာလေလုယာကျွန်တော်အမေမြင်ခဲ့တဲ့အရာကျွန်တော်တတ်တာထဲမှာခံစားခွင့်ရှိတယ်တယောက်တင်တော့ဘာပြောနေတင်တို့တိမ့်ပိုက်မယ်မြို့ရမင်းတို့တရားမကြည့်သွားစကားတော့မပြောနဲ့အတတမှာတခုခုကြုံတွေ့လာတယ်ပြဿနာဖြစ်လာတယ်ကိုပြောတည်ပြောရှောင်မပြောနဲ့။ဘာကြောင့်လဲ?တင်းရဲ့နှုတ်ကတည်ခြင်းနဲ့ရှင်ခြင်းကိုအစိုးရတဲ့အတွက်ကြောင့်တင်းရဲ့နှုတ်ကိုတည်ထားပါ။တင်းရဲ့နှုတ်ကိုကင်းဆောင်ထားပါ။ဘာလို့ရမလဲ?ကြည်ပါ။အောင်မြင်ခြင်းကိုမျှော်ကြည်ပါ။ကျွန်တော်ပြောမယ့်ညီကိုမောင်တို့ယုံကြည်ခြင်းဆိုတာပါလေ။မျှော်လင့်သောအရာကိုမျက်မှောက်ပြုတာမမြင်သေးသောအရာကိုသိမှတ်ဆွဲလန်းတာဆိုတော့ဟိုကျွန်တော်ပြောပြမယ်။အင်္ဂလန်မရောက်ဘူးတဲ့လို့အင်္ဂလန်အရန်ရောက်ချင်တယ်မဟုတ်လား။ဆိုလေရင်ပေါ်မှာစဉ်းစားနေအင်္ဂလန်မြို့ရောက်တော့ဟာငါငါပါလီမန်ဘီလ်ဒင်းရောငါတွေ့မယ်ဟိုလန်ဒန်ဘရစ်ဂျ်ရောတွေ့မယ်ဘာညာသွားလဲတဲ့လူอ่ะဒါပေမဲ့ရောက်သွားတော့လေပြီးတော့ဒါပေမဲ့ဘယ်ချင်းက feeling အကောင်းဆုံးနဲ့တိလာရောက်သွားတာ feeling မကောင်းမရောက်ခင်လေးမှာစဉ်းစားပြီးတော့ feeling တန်းဩအဲ့ချင်းအကောင်းဆုံးအိမ်တော်မကြခင်လေအဲ့တိုင်းပဲအိမ်တော်မကြခင်လေဘာလို့လင်မယားညောတူဟာလက်ထမဲ့ပေါင်းတင်တော့ဩကလေးတွေမျိုးရင်းမပါဘာမှမစဉ်းစားဘူးပြဿနာတွေကိုမစင်စားအောင်ကလေးတွေမွေးမယ်ဆိုတဲ့ကြောင့်စနော်အိုးကလေးတွေပပလေးမဝိုင်းမလားဒက်ဒီမမ်မီအိုးမမ်လေးမိမလေးပဲဒက်ဒီကလေးနဲ့အဖေကဆော့နေချိန်မှာအမေကလည်းပဲကော်ဖီလေးတွေဖြော်လာတယ်မလီမုတ်မုတ်ကူကီလေးတွေယူလာတယ်အတူတူကစားကြတယ်မျိုးအဲ့ဒီမျော်လင့်တာရေးလဲပျော်ကြကောင်းတယ်ဒါကြောင့်ခင်ဗျာကျွန်တော်ပြောမယ်မျော်လင့်တဲ့အချိန်ကအကောင်းဆုံးမျော်လင့်တတ်ဖို့အင်မတန်ရေးကြီးတယ်ဒါပေမဲ့အိမ်အောင်ကြတော့လဲအဲ့လိုဟုတ်လားဆိုတော့လဲတိမ်မဟုတ်တော့မင်းမရေဘာလဲအလုံးများနဲ့နောက်မှခေါ်ဒါလိုက်ပါလာတော့ဟိုး dream ကြီးအကုန်ပြောက် right ဒါပေမဲ့လန်ဒန်ရောက်လာလဲပါလန်ဒန်အော်တော့တော့ရေကျွန်တော်ဆိုရေးလဲ dream နဲ့ထားခဲ့တာကနေဒါရောက်တော့ဟောကနေဒါမှာရေခဲလေးတွေနဲ့ဟောစနိုးတွေစနိုးလေးကိုအင်မတန်မှကင်ချင်လိုက်တာကနေဒါရောက်တော့အမုန်းဆုံးကစနိုးยีเลยบ่งเนี่ยสนุยมันน่ะได้ท่าท่าจုံอ่ะยีละไส้น่ะกูไม่จုံเลยไม่อยากไม่จုံแม้เนี่ยท้ายไอ้อะพยายามชาหอบีจုံพี่เลยไปยีแกไม่เค้าต้องซ่าผิวอ่ะดีแหละไม่ผิวโหลหลูเดียวก็โกไอ้ชื่อมาตะตะหมอกจะเล้โหลฉีจုံไอ้อะหย่ออยากออกมั้ยอุบัติอ่ะเลยไอ้โหลยี
အယားဒါဟိုတော့ဟာကြည့်တော့တို့တွေမရှိတာတော့မှတည်မလားဟာအပါလဲ let us know let us know let us know အဝဲပါစနိုးမှမရှိတဲ့ရန်ကုန်မှာ let us know let us know အဲ့ဒီတချင်မဆိုချင်စွာကနေဒါရောက်တဲ့ခါမှာပါစနိုးမှမလို့ချင်မှုကိုတော့စုတော်တောင်းမှုတယ်မမရဲ့ရဒီနှစ်မှာကိုတော့စနိုးမကြရင်ကောင်းမှာပဲကားမောင်းလို့လုံးဝမကောင်းအယားစိတ်ညစ်တယ်ပြီးတော့ဘွတ်ဘွတ်ဖနတ်အစ်စ်ကျွန်တော်ဖနတ်ကိုဆိုကျွန်ရေးလက်ချစ်တာဖနတ်တွေဥထားတာသွားပြီးစနိုးကြရင်အကုန်လုံးဘွားကွာအကုန်လစ်ပင်အယားစိတ်နာသင်တယ်လို့မဟုတ်ဘူးဒါပေမဲ့တခုခုယုံကြည်ခြင်းဆိုတဲ့အခါမှာမဖြစ်လာခင်အချိန်မှာမရောက်ခင်အချိန်မှာမမြင်ရခင်အချိန်မှာအကောင်းဆုံးပုံဖော်ထားဖို့အရင်ရည်ကြည့်တယ်အဲ့ဒီချားလေးရင်ခုန်စရာအရင်ကောင်းတယ်ဒါပေမဲ့မှတ်ထားကျွန်တော်တို့သင်တယ်လို့မျိုးမဖြစ်လာတာလောကကြီးဒါပေမဲ့ဖခင်နဲ့တွားလာတိုင်းပုံပေါ်တဲ့အရာတွေအလုံးဖခင်အကုန်အတည်ပြုပေးတယ်Hallelujah. As far as you can see, I will bless you. Tu mien ne dai Abraham wo phya khin kaung ji pe pe da di ni thi be. Hallelujah. Ini phya khin chano tat taw chi myauk chin ne, chano kaung ji pe chin ne. Takhu be nyi ko maung ma ro nyin mauk daw the ma phya phwin pya chin ko mien tat pho in ma dam ma a ye chi de chain kala phit de. Min no chi ba. Yi de kho myo yi blaw chi le.မကြည့်ပါရေဒီခေါမျိုးဘယ်လောက်ကြည့်လဲဒါပေမဲ့အဲ့ဒီမြင်ရတဲ့မင်းတို့ရေဒီခေါမျိုးကြီးကိုနောက်တစ်ခါမင်းတို့မြင်စရာအကြောင်းမရှိတော့ဟာလေလုယာမင်းတို့ဘယ်လိုဒီတိုင်းကိုကြောက်အောင်လဲလို့ကြောက်နေရတဲ့ဘဝနဲ့မင်းတို့ဒါနောက်ဆုံးပဲဒီနေ့ငါလက်တွေ့တက်တည်ပြမယ်ဟာလေလုယာဒါခဏလေးခဏလေးထွက်မြောက်ကြအောင်ခဏလေးကြည့်အောင်ထွက်မြောက်ကြအောင်ခဏလေးကြည့်အောင်မောရှေကမစိုးရင်ကြနဲ့မစိုးရင်ကြငိန်ဝတ်စွာယက်နေကြရင်ဝတ်စွာရနေကြထာဝရဘုရားသည်ထာဝရဘုရားသည်ယနေ့ယနေ့ပြတော်မူသောပြတော်မူသောကယ်တင်ခြင်းကိုကြည်ရှုကြလော့ရှုကြလော့တင်တို့သည်ယနေ့မြင်သောအေဂုတုလူတို့ကိုနောက်တစ်ဖန်အလင်းမမြင်ရကြฮาเลลูยาตินโนเมตวยะတော့အရာတွေတင်တို့ပြဿနာတွေတင်တို့ခက်ခဲတွေအလုံးနောက်တစ်ခါမမြင်ရဘူးဘုရားခင်အကုန်ရှင်းထုတ်မဲ့အချိန်ကာလရောက်လာလိမ့်မယ်အဲ့ဒီအတွက်မျောလင့်လျက်ဝမ်းမြောက်ပါအာမင်ကိုဘေးနဲ့မှရှိရသူပြောလိုက်ဘယ်လိုခြေနေပဲရှိပါစေမျောလင့်လျက်ဝမ်းမြောက်ပါလို့ပြောလိုက်ပါฮาเลลูยาမျောလင့်လျက်ဝမ်းမြောက်ပါထပ်ပြောလိုက်ပါထပ်ပြောလိုက်ပါမျောလင့်လျက်ဝမ်းမြောက်ပါလို့ပြောရအောင်ฮาเลลูยาမျောလိလျက်ဝမ်းမြောက်တဲ့တတ်တာဖြစ်ပါစေဘယ်ချိန်နေမှာပဲရှိပါစေမျောလိလျက်ဝမ်းမြောက်ပါဟာလေလုယာမျောလိလျက်ဝမ်းမြောက်တတ်တဲ့အတတ်တာဖြစ်ဖို့အင်မတန်ရေးဘလို့ပဲဖြစ်ပါစေဖျားရှင်ငါတို့တို့အကောင်းဆုံးကိုပြင်ဆင်ထားတယ်ဆိုတော့တိဖို့အင်မတန်အရေးကြီးတယ်ယောရှုဟာကိုရောကျွန်တော်တို့ပတ်မှာလာရန်သူပတ်မှာလာငါဘသူပတ်မှာမပါဘူးမပါဘူးဘာပြောလဲငါကထာဝရဘုရားရဲ့ဘိုးချေကိုအုပ်ဆိုးသောပုံမှုဖြစ်တဲ့ယခုငါလာ၏အဲ့ဒီချိန်မှာယောရှုတည်းလည်းမြေပေါ်မှာပြက်ဝတ်လျက်ကိုးကွယ်တယ်တဲ့မင်းကပါလဲငါနဲ့အတူတွဲပြီးတိုက်ဖို့မင်းကလုံနေတာလားဘုရားရဲ့အလုတ်က the battle belong to God the rest belong to manစစ်ပွဲတပွဲဖြစ်လာရင်တိုက်ဖို့လုံးဝစိတ်မကူနဲ့တင့်အလုတ်ကဖျားနဲ့နေတတ်ဖို့ပဲတင်ယူပါပြီးတော့မှဖျားမျက်မှောက်တော်ထဲမှာအတွေ့အကြုံရယူပါပြက်ဝတ်ပြီးတော့မှဖျားခင်ရှေ့မှာသူကိုကိုယ်တယ်ဖျားမျက်မှောက်တော်ထဲမှာနေတက်သွားတဲ့ယောရှုကိုဘုရားသခင်ကဖွင့်ပြတယ်အကုန်။ဘာဖွင့်ပြသလား။မင်းတို့တိုက်ဆံမလို့။တရက်မှတစ်ခါပဲမင်းတို့ပတ်။ဘာလို့ပတ်ခိုင်းတာသိလား။မင်းတို့ဒီနေ့တိတ်ကြောက်စရာကောင်းတဲ့ယေရီခေါမြို့ကြီးကိုနောက်ခါမင်းတို့မမြင်ရဘူး။ပထမချက်။ဒုတိယချက်။မင်းတို့ပတ်နေတော့ကြည့်ရအထက်ကလူတွေအေးပျော်ကြပြီ။နှလုံးအေးပျော်ကြနေပြီ။ကြောက်လို့အောင်မြင်မဲ့သူတွေအောင်မြင်ချင်းအောင်မြင်မဲ့သူတွေချီတက်လာပြီ။အောင်မြင်တဲ့သူတွေတန်တန်နေ့တခါပါလာလို့ပြတယ်။ဟ
ဘုရားစစ်ကားတွေကြည့်ဘူးလားမသိချွေယောမစစ်ကားတွေဆိုဘာလို့လဲသူတို့အင်အားလာလာပြတာရောင်းဝင်သွားတယ်ကောလျက်လည်းအဲ့တိုင်းပဲလေကောလျက်ကတနေ့တခါလာလာတော့ချင်းချောက်တာအထဲမှာလေသူတို့မှဟိုမတ်တက်တော့မရနိုင်တော့တို့ကအားတွေပျော့ကုန်ပြီအာပြမင်းတို့အထဲမှာငါ့ကိုတိုက်နိုင်မယ်ကောရှင်ပြထွက်ခဲ့တရက်စိန်ခေါ်ပြီးပြန်ဝင်သွားတာဒုတိယတနေ့လာပြန်ပြီနေ့တိုင်းချင်းချောက်နေတယ်တင်တို့ကိုနေ့တိုင်းချင်းချောက်နေတယ်ဂေါလိယက်ကိုဖျားရှင်ရမျက်မှောက်တော်ထင်တဲ့မှာနေတတ်တဲ့လူအတွက်ဖျားအကုန်တိုက်ပေးလိုက်မယ်ဟာလေလုယာဟာလေလုယာမျက်မှောက်တော်ထင်မှာတို့အောင်မြင်ခြင်းရှိတယ်ဟာလေလုယာကြောချင်းလေးတစ်ပုတ်ရှိပါတယ်ပါလဲကွယ်သရှင်တော်ဝိညာဉ်တော်ဘုံတကိုနေကြွာစင်လာစင်လုံးစင်ရရှိသည်များဖြင့်သရှင်သောဝိညာဉ်တော်ကိုကျွန်တော်ကိုယ်ကိုရောဖရာယေရှုတော်မှာဘယ်နာယောဂမှာမခနိုင်ဝါနေစရာတွေတော့ကဧရာတွေဘာဆိုပါတကူမှမခံမရနိုင်ဘူးဝိညာဉ်တော်ဖျားရဲ့ရှိတော်မှာမေဝိညာဉ်ဆိုမှမနေနိုင်အထရရွှေပြေဖျားရှိမှလေဩနာတိချင်းလည်းမရှိတော်ဘူးသခင်ရှိတော်မှာမောရှေဟာသူ့ရဲ့တတတာထဲမှာကြည့်တော်မူပြောရမှာဖြစ်တဲ့အခါမှာကျွန်တော်တဲ့ဘောတော့ဒီကြည့်တော်မူကျွန်တော်ဘယ်လိုမှမပြုတ်နိုင်ဘူးလေ။ဒါပြောတဲ့အရာတစ်ခုပဲရှိတယ်။ Show me your glory. Show me your glory. May your presence doesn't go with us. Lord, we don't want to leave this place. ကိုတော့အတူမရှိဘဲနဲ့ကျွန်တော်ဘယ်နေရာမှမသွားချင်တော့ဘာလုံးမှမလုပ်ချင်တော့ကိုတော့ရှေ့အတူရှိချင်ကျွန်တော်ခံစားချင်တယ်။ကိုတော့မျက်မှောက်တော်ထဲမှာကျွန်တော်နေချင်တယ်။ကိုတော့ဘုန်းကိုကျွန်တော်မြင်တွေ့ချင်တယ်။ဘုရားမြတ်တော်မှာနေတဲ့သူဘုရားသူရှိခြင်းသင်ခံစားလာအဲ့ဒီအရာကျွန်တော်ပြောမယ်အာမခံကြအကောင်းဆုံးမယ်သူများပြောတဲ့ဘုရားကိုကိုယ်ွယ်တာမဟုတ်တော့ကိုယ်တိုင်ကိုယ်ကြမျက်မှောက်တော်ထဲမှာမျက်မြင်ထင်ရှားဝိညာဉ်မျက်လုံးနဲ့မြင်တွေ့ခဲ့တဲ့ဘုရားကိုကိုယ်ွယ်တဲ့အတ္တတာဖြစ်သွားတဲ့အခါမှာဘယ်အရာကမှဘယ်သူကမှအာမခံချက်ပေးတာမဟုတ်ကောင်းကင်မြေကြီးကိုဖန်ဆင်းတဲ့ဘုရားကျွန်တော်အာမခံချက်ပေးတဲ့အခါမှာဒါဝိတ်ကဲသူပြောနေတယ်သင်မင်းအရေးလောက်မဟုတ်တော့ဂျိုင်တဲ့သူရှောက်သွားတော့လဲဘင်းရဲ့နေအောင်မကြောက်ဘူးအကြောင်းကကိုတော်ကြီးအချင်းလုံးနဲ့အတူရှိတယ်သူများပြောလို့ရှိတယ်ဆိုတော့သိတာမဟုတ်ကိုယ်တိုင်ခံစားနေတဲ့အတ္တတာဖြစ်ရမယ်Hallelujah, Jesus. Go rope ya ye she roma. Bena yoga ma makana. One is yadwe. Toka yadwe. Baso badkuma makame ya naimu. When you know pya ye she ma. E when you so ma manina.ဘုရားရှိခိုးပြီဘုရားရှိမာလေဘုနာတိချင်းလည်းမရှိတော့ဘူးသခင်ရှိတော်မှာဘုရောဖျားပြဆွေးအောင်ပြဆွေးအောင်ဘုရောဖျားဘောကဘာဆိုပါတကူမမကမရနိုင်ဘူးဝိညာဉ်တော်ဘုရားရှိခိုးYeshua, Roma, yeah, I say yes, sweetie, I say my love, una te chile me shiro bu, the king shiro ma we, ah, hallelujah. Alo mi da da usaka chaya.Sing along, sing along,
ရှင်တော်ဝင်းမြင်တော်ကျွန်တော်ကိုယ်ဝဲကိုရောဖျားရရှိတော်မှာမင်းအတန်ရောမှာနာဝနေ့စီရွေးတော့ကမှာပါဆိုပါကူမမတန်ပြန်နေဘူးဝိညာဉ်တော်ဖျားရရှိဖျားရရှိတော်မှာ ကိုယ်တော်ဖျားရရှိတော်မှာမင်းသာယောဂမှာမခံနိုင်ဘူးလေဟာလောကမှာဆိုပါကူမေကိုယ်တော်ဖျားရရှိတော်မှာဘယ်ဝင်ရင်ဆုံးမှာမနေနိုင်အချမ်းရွှေပြီ ဖျားရှိမှာလို့ဘုနာတိချင်းလည်းမရှိတော့ဘူးသခင်ရှိတော်မှာဖျားဒုက္ခဆိုတာအကုန်လုံးအချောကင်ထားတဲ့တို့အမြင့်လုံးဝမရှိဘူးဒါပေမဲ့အာယုံကလန်ကာဘာဖြစ်နေတည်လားအပွင့်ပွင့်နေအမြင့်မရှိဘဲနဲ့ဘလို့ပွင့်ပွင့်တာလဲဖျားတခုပဲပေါ်ပြတယ်ငါသား source မရှိဘဲနဲ့resource လုပ်နေတာငါပဲဖြစ်တယ်မင်းမစိုးရင်လည်းငါသာလမ်းလုံးဝမရှိဘူးလမ်းမရှိတော့ချင်မပင်လဲကိုငါလမ်းဖြစ်စေတယ်ဖျားရှင်ဖြစ်တယ်မျောလင့်ချက်မဲ့နေတဲ့အသက်တောင်မျောလင့်ခြင်းပြန်ဖြစ်စေတယ်ဖျားရှင်ဖြစ်တယ်ဟာလေလုယာဖျားခင်တက်နိုင်တဲ့ငါသာကျွန်တော်မျက်မှောက်တော်ထဲမှာပဲနေတယ်အချိန်တန်တဲ့ခါမှာလိုတာထပ်ပို့ရှံရတဲ့ခွင့်ကိုဖျားရှင်ပြည့်စေပေးတယ်မျက်မှောက်တော်ထ
Bina yoga ma makanai One is yarui Toka yarui Masubad kuma makamiyanai bu When you know pia yeshe no ma Be when you so ma manina Chayat shripi Pia she malu Una de chile mashiro bu Uro pia yeshe Roma, bena yoga ma manina. One day yaru, toka yaru, pasubar kuma makamiyena ibu. Winye no pia yeshi Roma, pia yeshi Roma, manina. Pia yeshi. Alon di suja yon di gumon maro, uro pia. Guropia yeshe roma Bena yoga ma makanai Thank you Lord Toka ayame Maso barku ma makamayen Winye no pia yeshe roma Be winye so ma mninai Achaya Una de chilem, alo di soya na sorkao, kuropiashi, kuropiashi, roma, pena yoga ma, makana, one is yare, toka yare, matuba, when you no pia yeshe roma, me when you so ma, manila, chaya, shiki. Alone, let's do it. Let's do it. Let's do it.